YouTube မဟာ channel မှာတင်ဆက်ထားသောဗီဒီယိုဇာတ်ကားတစ်ခုလုံးကိုဖြစ်စေတစိုက်တည်တာကိုဖြစ်စေကူယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးအနက်တားမြစ်ထားပါရခင်ဗျာကူယူဖော်ပြခဲ့ပါကစက်သွယ်ရေးဥပဒေပုံမှ66ကြောင်းခန့်ငယ်အရာဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှ33ခါခွေအရာဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်သုံးနှစ်ထပ်မပေါ်သောထောင်ဒဏ်နှင့်ငွေဒဏ်သိန်း30နှစ်ရက်လုံးဖြင့်ကျတင်နိုင်ကြောင်းအတိပေးအပ်ပါရခင်ဗျာ是家是家，是吧？是家那是啥？你要调查路过来的，先从那边北塘那里有对线路，那边来忙。哇，这老祖宗那家怎么喊啦？我爸嘞，这家耶。嗯，这家没别别没啦，我这家里哇，我爷爷嘛哩，我哪里不是老哩，年年哩哩的。我刚才原来那要来考教哩，我姑娘家我说，我爱听，晓得不呢？哎，我听开一个呢，我家里用什么？是家不来的，也就俺这老外来一个。哎，俺那边，哦，俺那边是家比多。嘿，你那边来几遍了？哎，我那边这是啥的？哎，俺啥的？俺那里的个，啊，啥偏的啦？我们呢？我那偏的是咱俺这里的苞米，苦力啦，我都没有。OK， 再一年的苞米给我们嘞，我啥的？我屋里那没东西，弄完了是吧？屋里我们家都掉的，啥也不爱砸不来拿了，不要拿的。我那今天去，我上 TV 遇到啥的？去啥了嘛？就等我今天来报名。啊，我那里啥了没？啊，要做啥的？报啥？去啥嘛？去啥嘛？我看一下呗。是家的，也是啥的，我们没事能住呢。没，哪样的？有啥？哎，我说那一把，这个礼拜的，几把个人的 ？OK， 有你嘛，从那就把我那个微信给他，我没有，你嘛来？哦，明天这家就给他找他耶，多的几天才能比的，你怕的吗？是吗？你看到我们家来了，他过来了，没过来我们那把，我们那看到我们嘞，俺哪呗？你呀，你搞到搞到，啥搞到的？嘿，你到那里考进了考你也没用咯，那那个分钱分米考不的，考你也没得面子啦，不要跟人家讲嘛。好的，你这做的怀疑家庭来呀你？
ขึ้นท้ายตาอูแจงเลยล่ะมันเลยไอ้จักรีมายะเลยขึ้นท้ายอยากจะโกโชเต้งมายะไล่โหสุบิตุตากูกูเนี่ยกูยาอูอยู่มั้ยสุบิ้วจ่อเนี่ยเลยไม่แจงเขาไม่เสียเอ้ยเฮ้ยเดี๋ยวพี่ต้องมาเนี่ยแล้วก็เลยลงเนี่ยตีดาเฮ้ยตัวเดี๋ยวไม่รู้เว้ยก็เลยลงลงป่ะนอกสมจ่อเลยกูกูเนี่ยก็จะหาสิไปวินล่ะเนี่ยจะไอ้หนาวนี่แต่ก็นานๆไม่ได้ถ้าไปเดี๋ยวเนี่ยแล้วไม่รู้เนี่ยไม่ได้เดี๋ยวเนี่ยเนี่ยไม่
sah lembah lah. Bau dua orang ni, ini yang kau nak ni. ไม่ได้ด่าไม่ได้ยี่จะกูชี้ใจจนจะมาชี้ตัวหนูฮะไม่ได้ยินจะมาหรอกไม่ได้ยินจะกูคุยอะไรเนี่ยไอ้หน่อยกูว่าตีขาเจ้าไม่ได้กับมันไอ้หน่อยไอ้ยายเจ๊ไม่เอาไอ้เจ๊กูมาเอาไปเลยไอ้ชาวเทพตัวชาวเทพเฮ้ยเมนเน่ยี่เจ้าหลังตีจ้าละเอ้ยตีชาวตัวหลอดอีไอ้เก่ามากเลยป้ากูซวยไอ้เดียวเมย์ด่าไปเฮ้ หาเรื่องเนี่ยแหละอุลีฮะป้าเนี่ยเอาเป็นลูกขอไรเนี่ยยาวมันเลยเนี่ยถ้าพี่ยาวไปนอนลุกไหลเลยแกมาเลยเลยอะลุลีเลยกูจะเอาตีอะไรเนี่ยกูยังไม่ไปเดี๋ยวมาละเล่นจังเลยเนี่ยก้องนี่นะป้าไม่เป็นไรอะไม่เป็นไรลิลี่ลิลี่พี่เอาเอาลิลี่พาพี่หนีเลยลูกพาพี่ทำอะไรเหรอว่าจะจ้าจ้าสาวสวยแต่เรียกมาเลยจังบ่ที่ช่างมาเลยอะว่าโอ้ไม่เข้าบ้าว เอ้ยไอ้ช่างมาเนี่ยเนี่ยลิลี่ด้วยยังไม่ยอมมาปีเตี้ยอยู่แล้วงาลิตรู้เยลูกี่ดอกยังไล่เชื่อในดังโมบูตัวรัวงาเกวียมางาตีนี่เปียวนี่นะเกวียมาเปียวลิลี่ไม่รู้กี่ดีเลยเฮ้ตัวรัวเปียปีเนี่ยนั่นนะมางาเย่ไม่มีเสียบังตัวรัวเขาเนี่ยสีเดอ๋อสบายจังสบายจังเฮ้มุ่งจ่อเนี่ยป้ากูไปช้าจังตัวรัวลิลี่จังพาตีนี่เปียวนี่พาตีนี่เปียวมาเลย งานเนี่ยอุสนาจะจับมาเจ้านี่พี่รองานเนี่ยกูเนี่ยเจ้านี่ลิลี่อะไรไอ้ลิลี่เนี่ยตีเนี่ยสวยกว่าลิลี่มวยลิลี่ตาหักไปชีวะโมซังเนี่ยโดนผมฉาเลยเด็กเจ้ากูผมฉาเลยเด็กบ่เจ้ากูเตี้ยมามามวยอะไรวุ้ยเลยเฮ้ยเวมนาตาตมีเตี้ยมในเด็กวัววัวกูแกล้งนี่นะลิลี่อะไรส่วนลูกชายลิลี่เลยตมีลูกชายมา เนี่ยตั้งแต่เนี่ยพัฒนาเลยช่วยไอ้นี่มาดิใส่มาเหรอฮึพอดีนี่เลยอะเอาหน่วยลูกอาชีพตั้งแต่นี่ต้องยกกันดิอะเราวงเนี่ยจ้าละนะฮะเราวงเนี่ยละนะมาหมาลูกนี่ไม่มาตัดแต่แม่เนี่ยนี่ผู้มาจะมวยมาจะนี่เราต้องยกแต่ยกกันลูกชายแกละฮึที่จะจ้างงานอยู่ไอ้ลูกเนี่ยวิ่งไอ้เราที่ใช่มาหรอกนี่งานยาเราสวยสามอ่ะนี่อะไรพี่เนี่ยมุสุนี่ อ่ะดาวอ้อจ่าที่เรียนอยู่เนี่ยที่ไอ้มาเนี่ยเงยโซนอ๋อที่มาโมซันลูโซราฟีใจนั่นที่ปุ่นยันปุ่นยันเลยเฮ้อะไรจะบุมาลีอาซีอาโกโก้โจสไลจอตัวดาไอ้รองอาตุรุยเต้าไม่ยากยากเอางบยันยูออกมายูยูไอ้มายูนี่เลี้ยงเปล่าลมยันเลยใจแต่ได้ยูอ่ะยูมายูมาเลี้ยงเปล่าลมยันยูเสียงมึงลุงลิลี่เอ๊ะแต่ไม่รู้อยู่เลยท่าเปล่าเนาะ ที่สามอ๋อดาวมีอะไรแก้ตัวอะไรจ้ะร้านนี่ล่ะเว้ยงูจ๋อเนี่ยต้องไม่จ้าลูกตัวที่ลูกชิดอ่ะอ่ะตั้งบ่าตั้งบ่าบาปยังไม่ดูเลยลิลี่อะไรเนี่ยตีน่ะอยู่ไม่รู้เลยมาเปลี่ยนไม่บ่าวป้าเนี่ยดาวเสียสไลด์จอจริงๆเลยฮัลโหลด่านอยู่เราไม่เอาหรอกตัดชิ้นเล็บอะไรเนี่ยบาปแม่นี่เลยลิลี่อะไรเนี่ยตีน่ะอยู่ตั้งแต่เช้ามาบูดาไอ้รองอ่ะบ้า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 บ
ก็มาเว้ยพี่ๆจ้างกูอยู่มาเว้ยซ้ามาเว้ยเฮ้ยหมอกูเลยกว่าเราบาเมียซ้าราตะตะกล้วยโหลเฮ้ยมึงรู้ซ้าวีตอกอยู่กูยีเรามาตอกนี่หมอกูเลยบ้ามาดิกูจักขยะดิมีเวลาเลยแล้วสิยีมาตอกนี่สั่งเลยจ้ะมาโหมีอ่ะกูไปไล่ไปจุ้ยนี่จ้ะสิโหลไอ้เนี่ยถั่วลาเลยอ่ะดาซี่หลอกไม่ทันเลยกูจ่ายอีกครับ เฮ้ยอะไรอะไรอะไรเมื่อวานช่วยเบี้ยวนี่ล่ะดีบ่เนี่ยมาเมื่อวานนี่จะจุ้ยมูเนี่ยเมื่อวานงาตาตมี่มูล่ะอ๋อไอ้ตัวตําแม่นี่ช่วยเลยยะเลยอธิกซ้าให้พี่รอเฮ้ยโหงาแน่เลยนี่แต่ถ้าว่าเราจี้เลยสวยไปเลยงาก็เลยตมี่นี่ก็ซ้าช่อไปช่วยไปสิยะไม่ตาพูดเลยอู้มาเมื่อวานอ๋อตังเงินนี่มาป้องเนี่ยมาหมดล่ะเนาะซีวาวๆป้องเนี่ยไอ้เหรอไม่ช่วยอู้กว่าป้องไม่ช่วยเลยไม่ช่วยเลยไม่ช่วยเลยไม่
မင်းတို့တွေလည်းရှေ့ရထည့်ရင်ထည့်အိမ်မထည့်တော့ငါမှစားတာကိုပဲမင်းတို့တွေထိုင်တော့ဒါပဲဟာဟာဟာဘုရွှေတိလိုက်တာကွာမင်းသာတို့ရှေ့မှာထားပြီးတော့လေမင်းစားနိုင်တောက်နိုင်တော့ဟုတ်လားစားနိုင်နေတောက်နိုင်နေနော်အမလို့ပါတယ်ဟဲ့နင်ကလေဟိုငါတို့ကလေမဖြစ်စလို့ဆရာလို့မထွက်ခိုင်းပါနဲ့ဟဲ့နင်ကလေငွေလေးကိုဖိခုထိုင်တာနာနာနာဟောမပြောလေမပြောလေပြောလို့စမ်းဟိုဒီဒီလို့ရာဟိုနင်းမိပါလေအမွေလေးကအများကြီးတော့အားပြောဟဲ့ကျမသေးတယ်မာမီမော်စီကြီးကလည်းရောက်ဖို့ရှိသေးတယ်ဟုတ်တယ်လေးပါမင်းကငွေကလေးအပေါင်မပြည့်ပဲမွေးလာတော့တော့မသိဘူးဟဲ့လားအေးမင်းကယူသွားတာရွှေရောက်လာတာမင်းရဲ့အုံနာကအခုချိန်နဲ့ရွှေရောက်မလာဘူးမာငါအဲ့အချက်မှယူလူစားနေရမဟုတ်ဘူးကွာเอ้ยงาตู้เยตู้มาเลยโมซ่าบ่รู้จังโลงาไอ้ช่องมาอยู่ญ้อล่ะเอ้ยไอ้เราติดตาเนี่ยมิ้นโนก็สกามาล่ะไม่ช่วยอูบ่แกไม่ช่วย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 กว่าดอกาอีเลยงาพี่ชิโลนัดตาหากว่านี่นัดตาบ่นี่สกามาล่ะนี่สกามาล่ะไม่รู้ใครอยู่คงทะเกยจะดูว่าแฮ่บ่าบ้ามาล่ะชิ้นไม่มีเนี่ยเนาะဒီနေ့ငါရဲ့အစီအစဉ်ထဲမှာမင်းတို့ကိုကြွေးမွေးရေးအစီအစဉ်လုံးဝမပါဘူးဒါပဲရတယ်တကယ်ဒီနောက်တစ်ခါမင်းမိုးဆန်လေးနဲ့ရပြတိုင်းကစားရင်လို့ငါတို့နဲ့လာတိုင်းပြီပဲဆိုရင်တော့ sorry ပဲတကယ်တည်း sorry ပဲဟောမအိုင်ဒီယာညာရှိအိုင်ဒီယာညာရှိလေးပါတကယ်ချင်းမင်းရတယ်ကွာဟိုငါရပြတိုင်းကစားရတယ်လို့တာယာနေဆိုမင်းသိရတယ်တကယ်ချင်းဟာဆိုရင်နင်းနေတိုင်းတာယာချင်းလေးမမီမော်စီကိုယူလိုက်ပါအဲ့ဒါဆိုလို့ရှိရင်ခေါင်းထိပ်ကုန်ဖြစ်သွားရစိတ်ဆန်းရုံမျိုးနေပါစက်ကိုပြေးတာအေးငါရဲ့လေးပါမင်းစီဝင်လို့ဘူးရှိအဲ့ဒီအစည်းအဝေးမှာအစားအသောက်အစီအစဉ်တွေလည်းပါတယ်အဲ့တော့အဒီအစည်းအဝေးမှာနေမတက်ချင်းဟုတ်ကဲ့ဘယ်လိုပေါ့ဘယ်လိုပေါ့ဘာမျိုးတော့အသေးခံပြီးတော့တောင်းပါဟုတ်ကဲ့လာဆိုရတော့မာလိုက်တော့မယ်နော်ဟုတ်ပါမှာမှာတဲဆောက်တာမှာဟိုပြီးရင်ဟိုရင်းစမဲ့အစီအစဉ်လေးကိုငါ့ကိုပြောမင်းစားတာလေးလာစားတော့ပြန်ထွက်တယ်ဟုတ်ကဲ့ပြန်ထွက်တယ်စားတာစားတော့စားတော့မာလိုက်ဟယ်လိုဟာဟုတ်ပါတယ်ကျွန်တော်မြတ်သိန်းနံပါဟယ်လိုအနေနဲ့ကြီးကြီးလေးပြောပါဘာမှမကြားရဘူးကွာဒီမဟယ်လိုဘာလုပ်နေရလဲဟယ်လိုဘာပြောနေလဲဘာပြောလဲလမ်းမကြီးတက်ပြောစရာလားတွေ့နေတော့ဘာပြောပါလားဘာပြောလဲဟင်ချစ်ချစ်ချစ်တော်တယ်မဟုတ်တာလို့လေလူတို့ပြောင်းသွားပေးရဲ့ဟာအော်ပြောတော့ဘာပြောလဲကြားမှာမကြားဘူးဘာလို့ဖုန်းပြောနေလဲဒီမလေးကိုပြောမှာမဟုတ်ဘူးဟယ်လိုဟယ်လိုဘာကြီးသားရှိလို့လဲမသိဘူး။ရှင်းပါရင်လာပြောနေရလား။ဩဟိုကျွန်တော်ကိုစကားပြောမများရက်ဆောင်နေသလားလို့။သိအောင်သွားအောင်။ဟာစောစီစီကျင်းလာရည်လား။ရွာဦးကျောင်းဆရာတော်ရှုံးပေးရမယ်နော်။ရှင်းခုကျွန်တော်ကလာပြောမနေနဲ့နော်။ကဲပါညီမလေးနှစ်ယောက်ကလည်းစုံလာတဲ့ရဟန်းဖြစ်ပြီ။ဟာကုန်းရဲ့ဟိုကုန်းရဲ့ကိုလေစကားပြောဖို့စောင့်နေရမှာမဟုတ်ဘူး။ရှင်းလာဆိုင်သွားတော့မလို့။ဟင်ဒီချင်းဆိုင်ကိုသွားမယ်။ဟုတ်ပြောနေပြင်းလိုက်တာဟိုကျွန်တော်တို့ဆိုရင်ညနေပိုင်းလောက်မှသွားတာကိုမြတ်ကလည်းဘာပြောနေရလဲဟိုရီယူပြောတာရီယူတို့ဖွင့်တာ duty slot ပေါင်းလို့ပြောတာဟုတ်မှဟင်ဘာပြောရှင်းပြနေရလဲဟိုကတည့်ရနဲ့တမင်ပြောနေရလေဟောဟို duty slot ကိုတော့ပြောနေရလားအေးဗျာကျွန်တော်ဆိုင်ဆိုတော့လေဟိုရောသွားရောသွားတာဟိုဒါနဲ့မိုးဆောင်ကြည့်ရတာမျက်နှာတိတ်မကောင်းဘူးနော်ဟာလေဟိုဆိုင်ကိုလူမလာလို့တင်းနေရဟာလားဟာပြောရဲ့ဒီမှာကျမတို့ဆိုင်ကိုလေ customer တွေလာတော့အကြီးကိုဆိုင်သိမ်းချိန်မှာတော့မနေ့ပြန်တားနေရသိလား။အော်ညီမလေးကကိုမျက်စာနေတာသိရတာလေ။ဒီမှာမမတို့ဆိုင်ရဲ့အောင်မြင်မှုကိုမျက်နဲ့သိရနော်။ဟာသိသိတာပေါ့ဗျာ။ဟိုကျွန်တော်ကလေမိုးစံမျက်နှာပြက်နေလို့မေးကြည့်တာ။အမမမင်းနေကြမလို့ပါဘူး။ဒီမှာကျမကအလုတ်ကြီးတိုင်ကြီးလုံနေလူတရား။ဟုတ်ကဲ့တော့အလုပ်ကမှအဆင်မပြေဘူးဆိုရင်တော့ဘာမှမင်းနာပြက်နေစရာမလိုဘူး။ဟုတ်ဒါပေါ့။ကျမကဒီနေ့လူများတရားမှာတော့။ဟေးဟိုအဲ့ဟာဘာလို့ဆူလို့ရလဲ။ရှင့်ကိုတဲ့ပြောလို့ပြောမှမသိဘူးလား။ရှင့်တို့ညာဖြီးပြီးစားနေလူတရားမှာလား။ပြောနေတဲ့စိတ်ကြီးကရှိမှာ။ဩ။ကျွန်တော်ပြောနေတာကိုအခုမှပဲရိပ်မိတော့တယ်လား။အဲ့ကိစ္စမရှိပါဘူးဒါလည်းတရားဥကြောင်းတရားမကြည့်သေးလို့ပါအဲ့တကယ်တမ်းကျတော့မြက်သိန်းနံဆိုရဲကျွန်တော်ကဟိုမိုးဆန့်ထင်တော့မပြော့ပါဟာဟောမပြော့ဘူးလို့ရှင်းလားဟေးဘူးဘာလဲဆိုင်နဲ့လေပူရှာပေးမယ်လေရှင်းခဲနဲ့ထုတ်မလို့ဟေးမလောက်အောင်လေအမအမကြည့်အဲ့လိုကလေအမြင်ကြီးလို့ရှာပေးရမယ်ဒီမှလေစနေရောတည့်ရကိုမြတ်အခုလိုမျိုးလည်းလေးစားနေပုံနဲ့She's scared. Oh, yeah,
ငါကျမလေးတို့ရောက်လာနေအတော်ပဲကိုကြီးကဂျူဒီချိန်မဆောင်နေတော့ကိုကြီးရော်ဆိုင်မှာဆိုရင်နိုင်ဝက်ပြအောင်မနေချင်ဘူးอ๋อสายญิมาไม่ดูราญิมาเลยอ่ะแหละกูยถ่ายนี่จ้าสายซะกูยอ่ะตะตะลงနေနိုင်เนี่ยบ่รู้เลยซะโหมาเย็นมิส่งเลยฮะๆๆอกูนี่แหละไอ้ตอดแต่สายไอ้สายเนี่ยบ่ชอบหรอไอ้มาอ้าโกเสียญาติญาติซะอกูนี่แหละไม่ชื่ออ่ะนี่หึอ้าซะงี้อูเลียบ่เป็ดตัวมิเลยอ๋อตีเห็นแล้วบ่ให้ชัดโดนนี่ไอ้บ่าหาไม่ย้อนแน่ซะแล้วไม่ย้อนတော့บ่าวฮะแห่นี่เม็ดน่ะแล้วไม่ก้าวมาล่ะบ่าแล้วเลียๆสู้ไล่เป็ดมิล่ะบ่ฮอดป่าวล้ำมาเลยคนนอกชั้นน่ะตุ่ยล่ะโหลဘာလုပ်လဲဘာလို့ရှိရမလဲမြက်သိန်းနဲ့ဆိုရင်အယူပေါ့ဩမြက်သိန်းနဲ့ငါကျမလေးကိုစားလိုက်နောက်လိုက်ပြန်ပြီးနေတူတယ်ဟုတ်တယ်သူစွာတေးလိုက်မှဒီလိုဟိုကလည်းတမင်လိုက်နောက်နေရလေကဲပါဟာဖြစ်ပြီးတာလေထားလိုက်တော့အခုဂျူဒီချိန်ပြီဆိုတော့ကိုကြီးကပြန်မယ်အဲ့တော့ကိုကြီးကိုခြေကြွားကပြီဟမ်ခြေကြွားကလေမကြဘူးဘူးနော်အဲ့လေဆရာဝန်နဲ့အိမ်မင်းတို့ခြေကြွားကတောင်းတာလေโอ้กูอ่ะสายเนี่ยปะสันอยู่ไม่ต้องกินโนงาจม่าเลยโซ่เนี่ยเนาะหมดรู้สิกูอีจิจวากกูอีถုတ်ซัวมาเออไม่ต้องไม่ต้องไปไปนะเนาะไปไปฮ่าๆงาเราเลยอ่ะงาจม่าเลยบราวีบราวีดิดิดิบราวีว้าวๆๆเอ๊ะมามาเอลอบิวันนี้อ่ะไอ้กูโหไม่ไปลงมาไงไข่ตามาไข่ตามาบ่แล่มีเหมไอ้เนี่ยนี่ไอ้เนี่ยถั่วไล่ตาเนาะงาไม่จ้ากินเนี่ยตะดิ้นนี่เป็นงาจ้าเนี่ยแหละเนาะฮ่าမင်းဘာကြောက်လဲဟမ်ဘာကြောက်ရမလဲမင်းဟိုမရောက်ဒီမရောက်အချောက်မရဲ့တူမလိုက်ရိုက်လို့မင်းထွက်ပြရတယ်ဆိုအာကြည်စမ်းမင်းအတန်းနဲ့တုံးနေပြီတူတယ်တုံးလေလေဟုတ်ဖတ်ပြီပေါ့ဖတ်ပြီပေါ့ဘာကြီးတူးသေးလဲပါလေဟိုဘက်ကတည်းဟမ်နေအမေအမေဘာလဲလာမင်းနေတာလေငါတို့တို့ပြန်ပြီအမေတို့တရင်နေရောက်တာရမ်းမြန်တော့လို့သားတရင်နေမြန်အွန်လိုင်းကိုရောက်နေပြီလားလို့အွန်လိုင်းပေါ့ရောက်စရာမလိုဓမ္မဒီရက်ကွက်ထဲမှာရှိတဲ့လူတွေအကုန်လုံးငါလူတွေပဲမင်းခြေလားတလားမှားလိုက်တာနဲ့ငါနားကိုရောက်ပြီးသားဟာဟာမေးစမ်းမအောင်တာရငါမေးစမ်းမရဘူးနင်ဟိုမရောက်ဒီမရောက်အချောက်မရဲ့မိသားစုနင်ဘာလို့သွားပြီးပတ်သက်နေရလဲပြောစမ်းပါငါအမေရလေသူ့ရဲ့ဥလေးကတော့မရောက်တာပါကောင်းပါလေကတော့တော်တော်ရောက်တယ်နော်မေးလေရောက်လာရောက်တော့မှရောက်ကောင်းတာမို့တာရရိုက်ပါဦးမေဟဲ့ဟဲ့အမေကိုအမေကိုဘာရောက်တာလဲမရောက်တာလဲအော်နားဆက်စရာလားမေးရနဲ့ဗျာတယောက်ကတည်းနေရဲ့လူချင်းချင်းပဲလမ်းတွေ့တော့နှုတ်ဆက်မှာပေါ့မနှုတ်ဆက်ရပါဘူးလူဘူးရဲ့လည်းမလိုချင်ဘူးကွာမင်းမပတ်ကုန်မပတ်သက်နေဘူးဒါပဲနေစမ်းမောင်ဒီသားမီဘာတွေဖြစ်နေကြတာလဲဘာဖြစ်ရမလဲကိုကိုသိရင်ရှင့်သားပေါ့ကိုချောင်းမရဲ့တူမလိုက်ရပြန်ပြီလေဟမဟင်ဟုတ်လားအဲ့ဒီကောင်လေးအခုဓာတ်မရိုက်ဆိုင်ဟဲ့လားလဲရကောင်းနေတော့ဗျအိုးအေးဖေးရိုက်မလားရိုက်ရိုက်ရိုက်ဖေးဖေးခေါ်ကလေးမှာတော့ခေါ်လိုက်ပြီအေးရောက်တာအိတ်ပို့စလေးကောင်းနေတော့ဘာလဲပြောနေတာတဲ့ဘူးလေ तू ကလိုက်ရိုက်တယ်ဆိုတော့တောက်ရတယ်မဟုတ်ဘူးလားကဲမတပ်ပေါက်ရိုက်တာကိုပြောနေမှာလူကိုလိုက်ရိုက်တာကိုပြောနေတာမလဲဟဲ့ဩနေစမ်းမအောင်ကိုကိုသိရဲ့ရှင်ကရှင်မရလိုက်တဲ့ဟိုအချောက်မရဲ့တူမဘက်ကလည်းလိုက်ကာကွယ်ပြီးတော့ပြောပေးနေတာပေါ့ဒီလိုလားဒီလိုလားဟဲ့ဒီမမင်းငေါအဲ့ဒါဆိုမတော်မတရားမဆွဆွဲနဲ့နော်မင်းတို့လိုမတတ်တခေါက်ပညာလေးနဲ့လာပြီးဆွဆွဲလို့ရတော့ဟာရဂျိုးသိန်းတို့ကလေပြင်းတောင်ပြင်းနေတယ်ဟေးပြင်းတောင်ပြင်းနေတယ်ဟေးဟေးဟေးပြင်းတောင်ပြင်းနေတယ်ဟေးဒုပြင်းတောင်ပြင်းနေတယ်ဘုံဘုံဒုပြင်းတောင်ဒုနေတယ်ဟာဒီစတာပါနေတာမလားငါယူချင်တာပါပဲဘာလဲပြောနေကြတာလေမပြောနဲ့ရှင်အဲ့အတန်နဲ့ရှင်မဆက်ကနေမပြောနဲ့ဟေးအဲ့ဒီအတန်ကြောင့်အဲ့ဒီအတန်လိုလှုပ်လှုပ်ပြီးပြောတဲ့အကြောင်းဟိုချောင်းမှာရှင်ကိုတန်းတန်းဆုံးဖြစ်နေတာနော်မပြောနဲ့ခေါမအိပ်ပါစကားနဲ့မပြောနဲ့ပြောနဲ့မင်းမပြောနဲ့ဆိုလို့ရှိရင်လဲမပြောပါဘူးလို့နော်မပြောပါဘူးကွာအေးမပြောရင်လဲပြီးတာဘေးလို့ပြီးတာဘေးလို့ဟာပြီးပြီးပြီးအဲ့ဒီအပန်းနဲ့ရှင်မပြောနဲ့ကျမလည်းမပြောဘူးရောင်းကုန်ပြီရောင်းကုန်ပြီဟုတ်မှန်မှန်ပါကွာမင်းတအားဒေါသထွက်နေလို့ပြေရာပြေကြောင်းဟုတ်ရကိုကိုတန်းရပြောပြတာပါကွာနော်စိတ်ဆင်းစိတ်ဆင်းနဲ့ဟာဒီမှာချိတ်ချိုးရင်ဟာဒီမှာကြာခွက်ချဟောက်စားပါလေမချင်ကူကူတိမ့်ပါတာကူတိမ့်ချမယ်ကဲပါကိုသိရင်ကဲပါဘာတော့လဲရှောက်လို့မနေပါနဲ့ဒီမှာအဲ့ဒီအချောက်မှဆိုကျွန်မနေတိုင်းစိတ်ဆင်းရတာရှင်မပြတ်သားလို့နော်ဟောဘာမပြတ်သားပါလဲကိုကိုသိပြတ်ပြတ်သားသားမှလက်ထပ်ယူခဲ့လို့တားတော်မှာခုဒီမှာကျန်ဟောလူမျိုးကြီးဖြစ်နေပြီဗျာအေးအဲ့တားလူမျိုးနုနုထွတ်ထွတ်ကလေးကိုအဲ့ဒီအချောက်မှအချောက်ချောက်ချောင်းနေတာသိလားအမေကလေလေးလေးကငါချောက်တော့မထောင်းပါဘူးအမေဟုတ်ကောင်ချောက်ပြောနေဘာငါချောက်ထောင်းနေရှောက်ပြောနေတာလေနင့်ကိုကြံ့နေတယ်လို့ပြောနေတာဒီမှာနင့်အဖေကိုမရခဲ့လို့နင့်ကိုအရယူမယ်ဆိုပြီးအွန်လိုင်းပေါ်မှာကြိမ်းဝထားတာငါကိုယ်လိုက်ဖတ်ရတယ်အဲ့ဒါလေအဲ့ဒီအချောက်မှငါ့ကိုလက်စားချေချင်တော့
ဟမ်အဲ့ဒါလေအကုန်လုံးကလေဒင်းမပြတ်မသားလို့ဒင်းပြောပြီးနေခဲ့လို့တိလာဒင်းတော့ပါတော့မီရဲ့ဖြစ်ပြီးခဲ့တယ်လို့ထည့်ပြောမနေပါနဲ့တော့လေကထမင်းထမင်းကျတော့မစားတော့ပါဘူးလေလေကွာမင်းရဲ့ဒါနဲ့ရင်းတော့အေးတယ်ကွာအဲ့ကြတဲ့မင်းလေးလို့အေးကြီးလေးဆန်းပြီးသားလားတော်တော်အေးလားကောင်းတယ်ကောင်းတယ်ကောင်းတယ်ဟာဘာလဲရှောက်ပြနေရလဲဟုတ်ကဲ့အရသာရှိတယ်မရှိတဲ့တော်ပြီရှင်တော့မပြောနဲ့တော့ဒီမသားနေအဖေကိုအဲ့ဒီအချောင်းမှလဲတေကန်းဖြတ်ခိုင်းထားတာနော်နေအဖေကိုငါနိုင်တယ်အေးမင်းအလဲကြမှာငါမနိုင်ဘူးဆိုတာမဖြစ်ပြစေနဲ့အဲ့တော့ရှင်းရှင်းပဲပြောလိုက်မင်းငါ့ကိုစိတ်တူအောင်လှုပ်အောင်မလားစိတ်အနောက်ရှက်ဖြစ်အောင်လှုပ်အောင်မလားအဲ့ဒါပြောလိုက်တော့အမေမသွေးတို့နဲ့နှလုံးနဲ့ရှိတာသာသိတယ်နော်အခုခေါင်းချင်တာဟုတ်ကဲ့သားရဲ့ခရီးပြေးလိုက်စပါကွာဘလို့ခရီးပြေးရမှာလဲပြေးရဲ့ဩမင်းရလေကွာနောက်ကိုဘယ်တော့မှမလွတ်တော့ပါဘူးအမေရဲ့လို့ခရီးပြေးလိုက်ပေါ့ကွာကြောက်ကြည့်သားကောင်းပါပြီဗျာနောက်ကိုဘယ်တော့မှမလွတ်တော့ပါဘူးလို့သားသားခရီးပြေးပါလေအိုးလီလဝေးပြေချုံမရလိုက်တာနော်သားဖာမြောက်ဆုတတန်လေးပဲတတန်လေးပဲတောက်လိုက်တာကိုတောက်လိုက်တာဒီတန်လေးတွေကိုကြားရင်းနဲ့မှချမ်းသာပြီးပြည့်ပြည့် Thank you la gra ဘာတတန်လေးမြောက်ဆုပေါ့ကိုပြောတယ်တာကြီးပြည့်ပြည့်ကြည့်ရအောင်တာကြီးစိတ်တန်ပတ်ကွင်းနေပြီကွာဟိုမှာဒီချင်းတနေပြီလို့ဒီချင်းတနေပြီကြည့်နေလို့မပြေးနေမရဘူးလို့ပြေးရမယ်လို့မပြေးနေလို့ဘာကြားနေလဲနော်မင်းနဲ့တို့ပြီးစော်လို့ကပ်ပုံလေးချစမ်းမောင်ရေညီတို့လည်းများအသားကြီးတခြားစီလည်းနော်ဟဲ့ဟိုဟာမီစူစီရဲ့ညီမကြီးဝုန်းနေတယ်တော့ပါလေညီပါလေစစ်မနေအသားကြီးလေဟောညီတို့တက်တက်နဲ့နှောက်တာပါ誒ငန်းပြားကြီးတော့အနားမခံနိုင်ပါဘူးဟုတ်ပြန်ပြီတညာကြီးတော့မလုပ်ပါနဲ့ဟဲ့အဲ့ဒီလေချစ်စီရလေးတဲ့ဟုတ်ကဲ့လို့စူစီရဲ့ကပ်ပုံလေးထားတယ်ဘာကြိုက်ကြောက်ကြိုက်ဖြည်းဖြည်းအလုံးလေးနှလုံးလေးအေးရောက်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 ဟဲ့ဒီညီမလေးညီတို့ပျောက်သွားမှာပဲမဖြစ်လေပျောက်ပြီးသွားရောက်ကြိုက်တာအဲ့ဒါလေးဟိုမိန်းမဝတ်ပါရှင်တိတယ်လေဒီကဘာဖြစ်နေလို့လဲမဟုတ်ပါဘူးဟိုတမီးတို့ဆိုင်ကမိန်းကလေးတွေပဲတိလိုက်ရောင်းတာညီကျုပ်တို့ဝုန်းနေတာလားမိန်းကလေးတွေလို့မိန်းမဝတ်ဆိုင်ကိုလာလာပေါ့ဟဲ့အဲ့ဒါကြောင့်ပြောတာပေါ့စီစီရဲ့အစ်မတွေကမထော်မနှမ်းနေပါဘူးမဟုတ်ပါဘူးဟိုမှားမှန်ပြီမှာစလေတတိပေးဘာပြောလဲဟမ်ညီမျက်နာကွာလေဖျော်ဖျင်းနေဒါကျုပ်တို့တက်တက်မဲ့နှောက်နေမှာတိတယ်နော်ဒီပေါ့ကျုပ်တို့ကဒီဆိုင်မှာလာဝင်နေကြညီကအသက်လာအဲဟုတ်ပါတယ်ရှင်ဟိုဖရက်ရှာလေးပါဖရက်ရှာညီကဖရက်ရှာနဲ့မတူဖောရကာဖောရကာအဲ့ဒါကိုကိုကိုမှတ်ထားဖောရကာအဲ့လိုဟိုတက်ပြီးကျင်းတက်လေပေါ့ညီရအောင်ဟဲ့ပေါ့လေးမျိုးနဲ့ညာနှိုင်းသွားလားအဲ့ကြောင့်မေကိုပြောပါတယ်အစ်မကြီးစီတိတ်သွားပါနေဟဲ့မိစောဒါဒီကောင်မကြောင့်ဖြစ်တာလေငါဒါရင်ွယ်ဖို့လာတာမှမဟုတ်တာငါကိုကိုမြတ်အတွက်ငါ shopping ထွက်လာတာเออซิซิเนาะแต่มันลงวงไหนนี่เจ๊น่ะเว้ยเนาะอําเภอบ่ผิดเลยฮะกูกูเนี่ยเป็นบ้าไม่ติมีจิมาอูมีเหรอถ้าမျိုးนี้ไปมาช้ามั้ยล่ะแกมีซอข้าวไม่ป่าวตายามนี่เนี่ยโหเนาะอําเภอซิซิပြောมานี่แหละดีกว่ามากอ่ะดิตะงอแกဆိုရင်อมีมันข้าวมันကိုตีတာမဟုတ်แกဟုတ်ပါပြီอมีมันข้าวมันตีเนี่ยญีอ่ะนะกูเนี่ยด้วย up to date ขึ้นในแฟชั่นนี่ยีไปโหเนาะตามมาเออแกงาเนี่ยงาฉิดลงอันน่ะเฮ้บ่ผิดเลยเออนี่วอมนี่ซ้ำมาเลยยีไปซ้ำมาล่ะซ้ำมาเออเป็นอะไรเป็นอะไรเออแต่ถ้าจะตุนะจี้เลยไม่ตอบอูดาเลยอ่ะซิซิเฮ้ยโมเชนอะไรป่ะเฮ้ยโนไอ้เนี่ยตุ๊เซนเหรอเอ๊ะอะตุ๊ดาตุ๊นี่ไฉ่ดาดาเล่นไปเนี่ยยังกูโหล่มาเฮ้ฮัลโหลดาเล่นไปกูเม็ดล่ะจ้ามาจ้าจ้าสิจ้าเลยบ่จ้าจ้ากูจะเล่นทางไหนจ้าหมดจ้าจ้าหว่าเลยกูเหมี่ยละหว่าติดซัวอ่ะเวโหบ้องหมู่ปูซาร้องอ่ะปูซาไล่ไปแล้วไส้กูไม่เปียวเลยเหรอเลยหว่าจ้าบลูย้ามมาเลยหว่าเลยกูกูเหมี่ยดีกูลาไปแล้วไส้กูอ้ายขันมะล่ะกูเหมี่ยไส้กูเอ็งลาไปแต่งมะล่ะเปียวกูเปียวไล่ดอกเปียวๆတော့ကွာဆက်ကြည့်ပါဦးဒီဖုန်းကကုမ္ပဏီကပြပြီလေပြောလို့လည်းမရပါဘူးဒါဘာတွေယူတာအဲကွန်ကွန်အမလေးဦးနဲ့နော်အမလေးဟောလို့မောအဲမင်းနဲ့ညီနဲ့အေးကိုစည်းတဲ့မြင်းအထီးမအမှတ်မှမသိဘူးလားမသိတော့ပါဘူးစီစီရဲ့ဘယ်သိမလဲညီတို့က420မရလေအလင်းစားညာစားတဲ့အလုပ်ကမဖြစ်ဘူးဆိုတော့ဖုန်းကကလေးတော်မဝင်နိုင်ဘူးပေါ့ဟုတ်လားဟုတ်ကဲ့ဟုတ်ကဲ့ชื่อจงจาเนี่ยบุกโลบ่บ่อีแกเลยบ่าวเลยแจกตามเฮ้แจกกะลีมาฮะ
ငါတို့ကြီးမကလက်တယ်လို့ပြောလိုက်ကြလားတကြီးမရဲ့အနှစ်ပေါက်ပြောတော့နော်မရှိတို့လားဟောအေးကိုသားကိုသိဟဲ့ငါတို့ကကြက်ကလေးမတွေမဟုတ်ဘူးခဲ့နင်တို့ကကြရက်ထားတဲ့ကြက်မတွေဒီကတော့နင်ကိုပြောတယ်နင်ကိုပြောတယ်ဖြစ်နေတာလားဖြစ်နေအမလေးအမလေးအမလေးရိုင်းလိုက်တာရိုင်းလိုက်တာမူလိုက်တာပြောလိုက်တာပြန်ပြောလိုက်တာပြန်ပြောလိုက်တာပြန်ပြောလိုက်တာပြောတယ်ပြောတယ်ကြက်မတွေဟိုဒီခေါ်တဲ့ကြက်မတွေကိုလေငါတို့ကကြက်မဆိုနင်တို့ကဘွက်ထားနေတဲ့ဟာတွေအကြီးအသားမဲလို့သူ့ကိုပြောခံတာဟုတ်မဲဒီကောင်ကလည်းမဲတာပဲသူ့ကမဲတာမဟုတ်ဘူးအညိုလွန်နေတာဘာညိုလွန်တာလဲအမဲလုံပြီးပုတ်သေးတာဟုတ်တယ်ဆန်လုံးလုံးတော့ငါတကယ်ကြီးကမင်းကိုတီးအောင်လေးနော်ဟုတ်ပါပြီဟုတ်ကဲ့ငါလည်းမရှိဘူးလားသခေါမရည်ဒါအမေရယ်လေပြောလဲဆန်ရန်လိုက်တာနင်တို့အမေရယ်ချက်ကလီမရည်ကလာလာပြောဟုံးနေတာလေငါတို့လည်းပြန်ကက်မှာပေါ့ခေါမဘာဖြစ်လဲဟဲ့ကမညီနဲ့မဆိုင်တဲ့ညီကြားရရကိုပြောနေနော်ဒီကတော့မှဟဲ့ဟဲ့ဟဲ့ဘာဖြစ်ပြီကဲဘာမှမဖြစ်ပါဘူးကြီးရေဟိုကျမတို့ကလေဟိုဒီဆိုင်ကိုသေးဝယ်ဖို့လာလာဒီတခေါမတွေကလေတတ်တမဲ့လာနှောက်နေတာတိတ်နေဘာတိတ်နေရပါ့မလဲဟိုဒီပါဦးရေဟိုကျကြောင်းရောအရင်ဆုံးဒီဆိုင်ထဲမှာသေးဝယ်မလို့ရှိနေတာလေဘာကြီးကလာဟုံးနေတာကတ်တာလေဒီဘာကြီးကဟိုကျမတို့ကဟဲ့ကြီးတော့လောက်ကဟဲ့အဲ့တော့ဖောက်တယ်လေဟဲ့ဟိုတော့မင်းတို့ကငါတို့ကနားမလဲဟဲ့ဘာမှမဖြစ်ဘူးကောင်းတယ်ကိုမင်းတို့ကပေါ့နေပေါ့မမီးရလေဟိုတော့ခေါင်းကြီးမှာနေရာပေးရတယ်ဆိုတော့တာငရဲကြီးမှာပေါ့ဟလာမမီးနဲ့နေချင်းလဲမလားအဲ့လိုလာကြီးဟောထိုင်မှာငရဲမကြည့်ပါဘူးထိုင်မှာအိမ်လောင်ဦးစည်းဆိုတာအိမ်ဦးနဲ့လေလာမမမဟိုတစ်ချိန်ကြာရင်အိမ်လောင်ဦးစည်းဖြစ်လာမယ်သူကအိမ်ဦးလမ်းမှာပဲထိုင်ရတယ်လို့ပြောတာဩဒါရီကဘာကြီးလဲပြောပါဦးဝေးရရှိကြလက်ဖက်တီဟိုတာငရဲချင်းနေမင်းလေးသွားရတယ်လေအဲ့ဒါမမီးတို့အတွက်ကိုမှားလိုက်တာစက်ကဲကိုမြက်ကလေไปไล่ติดอ่ะเวเนาะเอ้ยนี่อ่ะบาริဝင်ပြီးตาရနေတာอ๋อလီလီอ่ะလဲမေးတာရွှေကြလက်ဖက်ကိုကြိုက်တယ်လို့ပြောတာပါဟုတ်တယ်လေလီလီอ่ะလဲအခုဆိုရင်ကျွန်တော်အတွက်အမီးလိုနေရတဲ့အတော်ပဲသိစမ်းဟမ်ဒါကိုမြက်ယူလာပေးတဲ့လက်ဖက်နင်တို့လည်းပါဆိုင်လေဘသူမှပေးမစောင်းဩမမီရဲ့အဲ့လိုတော့မလုပ်ပါနဲ့ဟိုตาอ่ะလေတိန်သားလုံးစားဖို့အတွက်ကိုယူလာပေးတာဟိုအိမ်ရှိလူအကုန်စားအောင်မှာเนาะตาပြောလို့လက်ဖက်ပဲဝေစားမှာနော်ဟုတ်ပါဦးမမီးကအကျော်လေးပူစားမယ်လို့ပြောတာဩစားစားစားဟိုအိမ်မှာရှိရဲ့လူကောင်ကကြိုက်တယ်ဆိုတော့တားယူလာပေးရကျွတ်နဲ့တာပေါ့တားလေအဲ့အလိုက်သိတာပဲအဲ့ကလေးကိုလေမမီးကလေအဘွားပေးချင်တာဒီမှာဟုတ်ယူတာဟဲ့ငါ့ကိုပလင်းသွားလေရှောင်းလာလုံနေဟလာဟုတ်တာလေကိုရဲ့လေလေးကိုမစားနဲ့လေလေးဒီချက်လေးတားသိနေတယ်မထင်းနဲ့နင်အထောက်ဆွဲပြီးအိမ်ကတခါရက်ဆင်းညာလားမစင်းရမှုဆိုရင်ငါရှေ့မှာလဲရဲစဲရလာမလုပ်နဲ့အတော်စီရအောင်စနိုက်ကြော်ခြင်းနဲ့ဟာရီနော်ဟင်ဒီမှာစနိုက်ကြော်မပါဘူးစနိုက်ကြော်ရှင့်မီလေဟာမဟုတ်ဘူးသားမေကလေစနိုက်ကြော်တို့စာကလေးကြော်တို့ကြိုက်တယ်လို့မမီးကပြောတယ်ဟုတ်လားဟိုတားတော့မသိဘူးမမီးကသိတယ်မမအဲ့ဒါဘာလို့မရလဲထမင်းဖို့အချိန်ရောက်နေပြီလေโอ้ไผ่สาเนี่ยเนี่ยอดอเว้ยสาเยตะคาได้สาตั๋วเลยตาอ๋อกูยอมเจซุอ่ะยอมเจซุตินเสียไม่รู้หรอกตาเยอสาไม่คันแน่เนาะมัมมี่สู้สาเยไม่คันหึโอ้ตะคาได้ซ้วยซ่าเลยลูกပြောดาอสาเยขึ้นมาซุโลดิโอเคๆๆโหอ่ะๆဆိုရင်လေโหကျွန်တော်တို့อสาเยไม่ဖြစ်အောင်โหตะคาได้อดุซ่าအောင်ครับครับครับดีมาเอ๋อบาเลยโหคุกขึ้นပြီးတော့มาขอไลน์มึงล่ะရပါတယ်ဗျာကျွန်တော်အားနာကြမလို့ပါဘူးဟိုမိသားစုဝင်တွေလိုသဘောထားပြီးကျွန်တော်ကဖူလို့ပေးပါမယ်အခုပြောနေအောင်ရှင်းနားမလဲဗျာဟောသဘောပေါက်တာပေါ့ဗျာကျွန်တော်ထမင်းတစ်ခါရဲစားစီကျွန်တော်ခေါ်နေတာမှလားအဲ့ဒီစကားဧည့်သည်ကိုနှိမ်နေတာမိုးစံညီကလေးကိုဘလို့ပြောလိုက်တာလဲမျက်နှာစိုးကြီးနဲ့ဒီမှာကလေးကိုကြည့်ပါဦးမျက်နှာငယ်လေးနဲ့တနာပါတယ်โอ้มาตะนาไหนมาเอ๊ะไถ่อ่ะคลีล่ะลูกเฮ้โมซันนี่ลูกกาวินวิ่งมาท้าแล้วเว้ยด่าคลีไม่เข้าตัวล่ะเฮ้ตัวเราไม่รู้เว้ยด่าด้วยจองเนี่ยเนาะดิโมซันสู้มุ่นนี่บาเนี่ยเราโมซันอ่ะด่าโหทีนี้ไม่จ้วยจริงมึงสู้เลยด่าเปลี่ยนมาโอ้ไม่เปลี่ยนหรอกด่าไม่เปลี่ยนหรอกมามี่ไอ้ยอกอีมาเราไม่จ้วยแม้แต่กูไม่เปลี่ยนหรอกซ่ากูซ่าอ่ะมึงเฮ้บ่าวบอกอ่ะเลยทําไมไอ้ตาเนาะเห็นเอามาป่ะทําไมทําไมนี่มึงซ่ามาตาเลยทีนี้ป่ะเหรอနင်းနေမှာပေါ့တော့တားရင်အဲ့တော့ညှိထွက်သွားဟမ်သမီးကဘယ်သွားမှာလဲညှိတာညှိထွက်သွားခြင်းနဲ့ညှိထွက်သွားတယောက်စားအေးတယ်ဟာအဲ့လိုတော့ပါနဲ့လေးလေးရယ်ညီမလေးညီမလေးရယ်
ကိုအိမ်လာအဲ့တယ်ပဲအဲ့ဝေ့ကြရမှာဒီမှာကိုမြက်ကလေမမောက်တဲ့ဗီဒါရှစ်တက်လာပို့ပေးတာဟုတ်ပါလေကလေးကဒီလောက်တော့စီစားအစုံနဲ့ဖြီစားရုံလောက်လာပေးတာတော့ညီကကက်ချင်းသေးတယ်ညီမစားနဲ့ဟောအဲ့လိုလုံးလို့ပါမမီရဲ့ဟိုသူလေးစားပါလေဟိုအားလုံးလူစားကြတာပေါ့နော်ဒါပြောလို့နော်ဒါပြောလို့မမီခွင့်ပြုတာအဲ့တော့ဒီအိမ်မှာရှိတဲ့လူတွေအကုန်လုံးထမင်းလက်စုံစားရမယ်ဒါပဲပုံမော်စီပေါ့အေးမင်းလာလေမမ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 မစီမစီဒီနေ့ကအကြီးပြတော့မယ်နော်ရဟုတ်ကအကြီးမင်းတို့ဆိုးရကောင်းမဲကွာဒီလောက်နှစ်ဖက်အတိုင်းဝိုင်းကြီးအစီမပြေတဲ့အိမ်မှာသွားပြီးမဲထမင်းလက်ဆောင်သွားစားရတယ်လို့ဩဒါတော့ကွာငါပြဿနာမရှိရင်မနေတဲ့ကောင်ဘူးကွာဒါပေမဲ့ငါတော်တော်တန်ပါလေကွာဘာတန်တာဘာတန်တာပြောပါဦးဟာမိုးစံလေးနဲ့ငါနဲ့ထမင်းလက်ဆောင်စားခဲ့ရတယ်ကွာဟဲ့နင်းထမင်းလက်ဆောင်စားတာတက်လက်တယ်အေးလူကြီးချင်းပေါ်ပြီးအစီမပြေဖြစ်မှလေနေနဲ့မိုးစံနဲ့တတလုံးဝေးရမှာဟာမျိုးမျိုးခိုင်ပါလေနင်းကလေစကားပြောဖို့ဆိုရှင်းမကြည့်နောက်မကြည့်ခွေးတွေကြောက်နေတော့မနင်းကစကားပြောချင်တာအဲ့တော့ငေါ့နဲ့လာမပြောနဲ့လစ်တော့ဟဲ့ငါနင်းတို့စင်စားနဲ့ပြောနေရောမင်းတို့ဘုသူ့အကြောင်းပြောနေရဲ့ဩမိုးစံကြအေးချစ်ကိုကြီးဘယ်လိုလုပ်ရောက်လာလဲဘယ်လိုလုပ်ပြီးရောက်လာတာတော့မဟုတ်နင်းနောက်ကိုနောက်ရောက်ခံလိုက်ကျွန်တော်ဘာမှမလုပ်ရလေ။မင်းဘာမှမလုပ်ရနဲ့။မင်းအခုမှလုပ်ရ။ဟာ။ဟိုကျွန်တော်စိုးရိမ်တော့လို့တောင်းမှာပါ။ကျွန်တော်ကိုယ့်ရဲ့တတိယယူအဲ့လိုမလုပ်ရလို့ပါခင်ဗျာ။တောင်းမှာပါ။ဒီလိုစိုးရိမ်လို့ပါ။နားခွင့်လို့တဆရ။အဲ့ဆိုရင်တော့တမျိုးပေါ့။ညိုးလိုက်တယ်ညိုးလိုက်တယ်။ဟာ။ဘုံလေး။မင်းရှုပ်ကြတဲ့တော့ထားမထားဘူး။ငါအချက်ပြင်းမိတကယ်လုံးမှာ။ဟေ့ရောငါအခုလာတာအမျိုးကမင်းဖို့တာထားခိုင်းမို့ကွာ။ကျွန်တော်ဘာပွဲဆိုတာပြရမလဲ။အဲငါအရတောက်မယ်ပွဲ။သဘောပေါက်ပြီ။လူရဲတောက်ကိုငါ့ကိုဆုံးတာပေးခိုင်းနေတာ။အေးအဲ့ဒါကိုလူတွေမသိအောင်လို့မင်းကငါအထာလေးနဲ့ပြောတာ။ဟုတ်ကဲ့။ကိုကြီးအဲ့လိုပြောလိုက်တော့ကျွန်တော်မငြိမ့်ပြီးတော့ဘာပိတယ်နော်။ပိတယ်။ဘာပူလာရလဲ။မင်းလည်းပြောလို့ရှိတာအရတောက်လို့။ငါတောက်နေကြမလို့ငါတောက်တာလေ။နင်ကတောက်နေကြဝိုင်းမှာထိုင်စားမရှိနေပြန်တော့ရတယ်။ပါဘူးသူတို့ဒီရတောင်းတိုင်းကျမကမီးစားနေတာဟုတ်မျိုးမျိုးကရဲ့နော်နင်းကလေအစားတောင်းနဲ့ပတ်သက်လာရင်နိုင်ရေးအိမ်တော်မချမ်းဘူးဆိုတာတရက်ကွက်လုံးတည်ပါခေါ်ရပါနင်းကဲဒီမှာနင်းကအသားထားစမ်းပါဟုတ်အဲ့ချစ်ကိုကြီးမချစ်ကိုကြီးပြောကျွန်တော်ကဟိုအရက်ဒီအမီးတွေစုံနေတော့နဲ့တက်ခင်းအဲ့ခံမယ်အဲ့တော့ချစ်ကိုကြီးကဟိုချစ်ကိုကြီးညမနဲ့ကျွန်တော်ရေးပေးစားဘူးကုညီပေးမင်းကငေါ့အရက်တက်ပြီးအောင်တွေ့ခိုင်းနေတယ်။ဒါမင်းဒါမျိုးတော့လာမလို့နဲ့တော့ငါအောင်တွေ့ဆိုငါအောင်တွေ့ပြီးတော့ဟုတ်ပါလားမဟုတ်ဘူးညမအဲ့လိုမျိုးမဟုတ်ဘူးမိုးစံဘာလို့မကြိုက်တယ်လဲဆိုတာဟိုကျွန်တော်ထပ်ပြောပြပါမယ်။ဘာလို့ဘောဘူးမိုးစံ ਨੇ ရန်ပြတိုင်းကစားခြင်းတယ်တင်းစကားဆိုင်ပါလားကွာဟုတ်တယ်ကိုကြီးဒီကောင်းလေအကိုကြီးမောင်ကြိုက်တယ်လဲတပိုင်းကိုသေးလို့ပြီးတော့ဖွင့်မပြောပဲနဲ့ရန်ဖြစ်ချင်တယ်လေနှစ်ပိုင်းလိုသေးတူပဲငါကတပိုင်းတည်တည်နှစ်ပိုင်းတည်တည်ကွာမေ့ဘူးပါလားချစ်ကိုကြီးအဲ့တော့ဟိုချစ်ကိုကြီးကကျွန်တော်ကိုကူညီပေးမှာကူညီပေးမှာအဲ့ဒါရိုက်လိုက်ပါတက်တယ်အဲ့ဒါမလိုက်တော့မလိုက်တော့လက်လေးဝမ်းလိုက်တယ်တော့ဒီမြန်လေးမြန်လေးဒီလေးတော့လုံးလိုက်ပါမီးမီးမီးလေးပါဟာအဲ့ဟောက်လာလေဒီမှာကစားနေမတွေ့ဘူးလားတိတဲ့တိတဲ့တို့လည်းကြားမလို့လာတာဟာ
เฮ้ยเอานี่ถ้ามันลงคอไล่กันเลยมันเลยมุ้งไล่กันมุ้งไล่กันใช่ไหมกระซ้าจริงหัวเป็ดขวามากระซ้าเนาะเดี๋ยวมาลำชิวเลยเนี่ยบอกกูเนี่ยดูนะดูกระจายมาไอ้บอลลงเปลี่ยนช่างลำชิวเลยเฮ้ยชาติอาล่าดีลูกบอลลงยูนิเล็ตเลยนะชาติอาล่าลูกไอ้รถจามลำน้ำลำเดียวมาไอ้บอลลงเปลี่ยนช่างลำชิวเราเปลี่ยนเนาะก้าวงูเปลี่ยนไม่ยาวละยาวเปล่าเฮ้ยเราจะได้ละนั้นเราดีตั้งเลยก้าวงูเปลี่ยนไม่ยาวละเฮ้ยสุดยอดเลยสุดเราเอ้ยสิกระซ้าไม่ยาวกว่าเราไม่เท่าเชื่อทำไมมันน่าเชื่อมูลาของเปล่าคุณแม่ที่มาเอาเนื้อหรือแต่เนื้อยาเนี่ยไล่ด่าละคือแม่คุณเนี่ยมันเปลี่ยนมูลามันเปลี่ยนมาอู้ทำไมต้องมีเงินเล่นกันเลยเนาะฮะพี่วะมาดีมังอารุณีเอาเดลกระซ้าเนี่ยจ้ะเนาะบ้ามาเปลี่ยนเนี่ยจะไม่ใช่หรือเขาตายดิปูพี่รอเจอยาเก่าๆหรือซีซันเปย์มันรู้ลาด่าว่าเลยรู้เรื่องเปล่าล่ะว่ายกย้ายลิ้นแฟนมึงลิ้นแฟนทุ่มมาดิดูว่าช่วงๆไหนๆตุ้นเนี่ยเอาสโลว์พี่ยาเนี่ยอันนี้เยมีเอสเอ็มเอ็กซ์แคมมาตะเกียบตะเกียบนะตะเกียบเนาะตะเกียบบอกกูลีบอ่ะอะไรส่วนเนาะยากเลยยากเลยเออลีบอ่ะมีกว่าพี่ยาเล่ากูไม่สนกูเว้ยไม่ต้องไหนนี่อะไรก็แบบนี้มาเซ็นเซ็นเจ้ามาเก่งง่ายได้ไหมวะเออกูก็ได้แชมป์เลยว่ะอู้ไอ้ยาซาไต้ไปมาไปที่โน่นอ่ะพี่ยาไต้ไปมามาแม่เราไต่ด่าเลยมาซ่าไหนอู๋เนาะแม่เราเนี่ยเลยดูดูมาซ่อนไหนอู๋ยะอ้าวสุดเลยยากเลยทุกคนเลยที่นั่นเนี่ยเบ้มาไม่ตัวอู๋ที่ฟอลลุ่มเนี่ยเปลี่ยนมาเป็นมาเจี๊ยบมาคิดได้เปล่าต้องเข้าเฮ้ยอ๋อจริงๆเนี่ยส่งลงเลยดูเฮ้ยคนเราน้าพาพี่นี่แกตาไม่เบาไม่ได้เอ้ยพวกผมยักษ์หรอตัวเนี่ยเดี๋ยวพี่เรียกทุ่งยาพี่เนี่ยอะไรจ้าลูกเลยสักสี่ด้านเลยลูกยาวสุดหลับปุ๊บยาเนี่ยถ้าเบาเนี่ยจีถ้าเบาพุ่งกันละอ๋อไปอ่ะตาพี่จะรู้สิมาตั้งแต่เมื่อไหร่เราเชื่อเนี่ยโอ้ตอนนั้นเนี่ยพี่เอาดิวรู้ยาวละเฮ้ยไม่ก็พาไม่มีมีมาทำไมไม่เห็นไม่เพียงเลยไม่มีอ่ะทำไมจะมาขออะไรลูกมาละขอละนะพี่จนเอาทำไมนานมากรอแต่ตรงนี้โคตรมาเปล่ากูไม่กระตุ้มมาเลยจีนันแต่ขนาดโทรจืดเลยกูว่าจะสามไม้ทำนี่ก็ไม่พี่นะกูจะกูจะยาบีเจอหนีแล้วไปเลยนั่นแหละมาให้ก่อนกูจะหาก้อนไม่ได้สองคนดูอยู่วะดูอยู่วะพี่อ่ะรีบบอกงาบีบอกอะไรจีนันเสียเสียดิพี่อ่ะมาพี่พูดเลยว่าไม่เพียงยังนี่เลยแม่กว่าไล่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 แกပြောပါဦးထထရင်မင်းလို့ပြောလိုက်တာလေကွာဟဲ့ရှင်းအตาရင်နိုင်ဥက္ကဋ္ဌလေအဲ့တော့ကိုဥက္ကဋ္ဌကိုအဖျားဆုပြီးတော့ထထလို့ခေါ်လိုက်တာပေါ့အဲ့ထထလို့မခေါ်နဲ့အရင်ဆုပြီးအိုးအိုးလို့ခေါ်အောင်ပြောပါဦးမနောက်စမ်းပါနဲ့ကွာဟဲ့အမလေးရှင်းတော့ကွေးနေနေပြီလို့ဖြစ်တာလေကဲခေါ်တဲ့ကိစ္စကိုပြောပါဦးထထရင်ဥက္ကဋ္ဌဒီစည်းဝေးကိုအိမ်တော်ဦးစည်းလေးပဲတရားလို့ဆိုအခုမောင်စီရောက်လာတော့ငါပါဟဲ့ကျွန်တော်ဝိုးချလိုက်တာလားရှင်ကကြီးမပွင့်နေတယ်လို့လားကျမကိုအားကျနေတာပြောဒီနောက်တော့ပါအဲမနောက်နဲ့မကြိုက်ဘူးနော်ဟမ်ကိုကိုချူအစည်းဝေးလာတက်တာဟုတ်ပါရဲ့ဟုတ်ပါကြောက်သေးလားကြောက်သေးကြောက်သေးတယ်တယ်တယ်စီစီပြင်းလာမှထိုင်အိမ်တော်ဦးစီးကြီးပဲဟိုလာတက်ပါဆိုလို့ကျွန်တော်အိမ်တော်ဦးစီးလေစီစီကအရှင်မလေဟောဟုတ်ကဲ့ခင်ဗျဟိုကျွန်တော်ရက်ွက်ရဲ့တိုင်းနိုင်ကိစ္စတွေတက်ကိုဒါစင်ပုံမှန်အစည်းဝေးမှာကျွန်တော်ပြင်ပြစာလေးလည်းရှိပါသေးတယ်ဟုတ်ပါတယ်ဟုတ်ပါတယ်ဒီလိုလုပ်ပါလားကိုကိုကျိုးရေကိုကိုကျိုးတင်ပြခြင်းလဲအကြောင်းအရာလေးတွေကိုဒီရထထကြီးတို့လည်းငဝင်ပြန်ဖြစ်သွားအောင်စီစီကြားခြင်းနဲ့တန်လေးတွေနဲ့ပြောပြပါလားကိုကိုကျိုးရေနော်ထထကြီးအဲ့တန်လေးကြားခြင်းနဲ့ကြားခြင်းမှာလည်းပြောပါရပါခင်ဗျရှိပါကောင်းပါလေကိုကိုကျိုးရေကိုရက်ပတ်တဲ့လူရင်းတွေကိုဘာမှရှက်စရာမလိုပါဘူးဒီကြားခြင်းနဲ့တန်လေးကိုပြောပြနော်လုပ်ပါကဲလုပ်ပါလုပ်ပါကဲကဲအားလုံးတောင်းဆိုနေပြီကိုကိုကျိုးရေလုပ်ပါဟုတ်ပါဘူးအားကိုကိုကျိုးလေးစားချစ်ခင်ရပါသောဥက္ကဋ္ဌဤနေတကွအကျွဲ့ရလာကြတဲ့အဖွဲ့ဝင်လူကြီးများများခင်ဗျာဟဲ့တာရိုက်တာကိုကိုကျွဲ့အကျွန်တို့ရက်ွက်ရဲ့တာရင်နိုင်ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တို့မှစီရင်ခံစရာလေးအနေနဲ့ရှိပါတယ်လူအနေနဲ့ရှိပါတယ်ဟဲ့ကျင်းတ်တဲ့ကိုကိုကျွဲ့ကျင်းတ်တဲ့အဲဥစွာပထမနံမမှာတင်ပြခြင်းနဲ့အကြောင်းအရာကတော့ကျွန်တော်တို့ရက်ွက်မှာရှိတဲ့အိမ်တချို့ရဲ့မြင်ကြီးတက်အရှိမတချို့ကပန်းမင်းတွေကိုတန်းစီပြီးတော့ဆိုက်ကြတယ်တချို့ကပန်းဝူးတွေကိုတန်းစီပြီးတော့ထားကြတယ်အဲ့ဒီအခါမှာတော့အဲ့ဒီရှေ့ကိုလာတဲ့မော်တော်ကားလာရက်တဲ့လူတွေနဲ့အဲ့ဒီအိမ်ပိုင်ရှင်တွေနဲ့မထင်မှတ်တဲ့ပဋိပက္ခတွေကိုဖြစ်တာကိုတွေ့ရှိရပါတယ်လို့နံပါတ်မှာတင်ပြပေးလိုက်တယ်ကိုကိုချိုးရဲ့အဲ့ဒီအသားလေးကိုလေးစစ်စစ်ရမ်းချစ်တာစစ်စစ်ဘလုံးမမတင်နိုင်လို့အေးအဲ့ဒါပြီးတော့ထပ်ပြီးတင်ပြရမယ်ဆိုရင်တော့နံပါတ်မှာနှစ်ဒီနေ့ဒီချိန်ခါမှာ
စစရာရာထုတ်တက်လာတဲ့ကျွန်တော်တို့ရဲ့နိုင်ငံကြီးမှာအဲနိုင်ငံသူနိုင်ငံသားအချင်းချင်းရက်ွက်သူရက်ွက်သားအချင်းချင်းဟာဖြင့်ချစ်ချစ်ခင်ခင်စီစီလုံးလုံးနေကြရမယ်အချိန်မှာအဲ့ဒီလိုမျိုးအောက်ထပ်ကလူတွေဟာသူတို့အင်းရှိရမြင်ကြီးကိုသူတို့မပိုင်ဘူးဆိုတာကိုတည်တည်ချာချာရှင်းပြနိုင်မယ်ဆိုရင်အခုလိုမလိုလားအပ်တဲ့ပြဿနာတွေဟာဖြစ်မလာနိုင်ပါဘူးလို့လေးစားစွာနဲ့ဟောရီယာဥက္ကဋ္ဌကြီးကိုကျွန်တော်တင်ပြပါတယ်လို့တင်ပြပါတယ်ကိုကိုချူရဲ့ကိုကိုချူစစ်စီလေးဘလူးမနေလို့မရတော့ဘူးတိလာတော့ဒီပဝင်းချင်းကိုလည်းစစ်စီမေးလိုက်ပြီးစစ်စီကြားချင်းနဲ့အတန်လေးနဲ့ပြောပြီးကိုကိုချူကိုလေစစ်စီကလေအာဘွားပေးပြီးတော့ဂုဏ်ပြုမယ်နော်နော်နော်ကိုကိုချူပြုပြုလာတာဟုတ်ကဲ့ပါခင်ဗျာကုလအပိချင်းမြောက်ကြတဲ့အတွက်ကြောင့်ကျေးဇူးဥပဒေကတင်ရှိပါတယ်လို့ပြောကြပြရစီခင်ဗျာ။တမင်တကာအလှမ်းမဝေးပေမဲ့အချင်းသာအနမ်းပေးတဲ့ဟိုရီကစီစီကိုတော့ကုကူဂျိုးကလေတသက်သာဝရမမေ့တော့ပါဘူးလို့မမေ့တော့ပါဘူး။ဟာတိတယ်ကုကူ။မမေ့အောင်ခဲ့တာမမေ့အောင်။ဟဲ့ကုကူဂျိုးကုကူဂျိုးခဲ့သဘူမာဒီမှာကုကူဂျိုးဘယ်လိုလုပ်လိုက်တာလဲ။ဘယ်လိုလုပ်ရမှာလဲအချမရဲ့။တင်ကားယောက်ကြောင့်စလိုက်ကြတယ်။ไฟชินได้ด้วยอยู่อ่ะอาเกซ่าชื่อโอ้ขาวชอบมั้ยดิขาวชอบจริงด้วยใช่โหบะพันธุ์เนี่ยဝင်ตัวไล่ลูชอบอีมาอ๋อไอ้มาแน่ชะลูชอบไปมาบ่โอ้กูกูรันยอลูชอบไปอยู่ครับพาเดี๋ยวเหรออ๋อดิดิดิโลบะโหจนว่าไซชินเนี่ยอีจริงติจริงโหชิจม่าดิดิล่ะไม่เข้าใจนะเนาะจม่าตีขันมาหมดဘာဖြစ်နေကြပြန်လဲ။အော်ဒီလိုမှမဲ့ကြီးလေ။ဟိုကျွန်တော်ကဒီမှာလာပြီးတော့ခေါင်းလျှော်တာပါ။ဟာ။အဲ့ဒါဟိုဆိုင်ရှင်ကိုယ်တိုင်လျှော်မေးနိုင်မလားလို့မေးကြည့်လိုက်တာဗျာ။အဲ့ဒါကျွန်တော်ဒီမှာရန်ရှာနေတယ်။ရှင်ပြောနေရန်စကားလေ။ဒီမှာလေးရမယ်။ကိုယ်ဆိုင်တဲ့ customer တွေအဲ့ဘယ်လိုလဲ။သူဆက်လို့လာပြီးအားပေးရမှာမဟုတ်လား။ဟောကျွန်တော်အထင်မလွဲပါနဲ့ဗျာ။ဒီမှာလုပ်ငန်းရှင်ဆိုတာအမျိုးမျိုးရှိတယ်ဗျာ။ဒါတချို့ကပတ်စံချီလို့လုပ်ငန်းရှင်ဖြစ်တာ။ဒါတချို့ကကြတော့အရေးချင်းရှိလို့လုပ်ငန်းရှင်ဖြစ်တာ။เออแล้วตัวမျိုးอ่ะปัสสันรออีเยชินโยชิโลงานရှင်ဖြစ်တာအဲ့တော့ဟိုဒီကမိုးစံကဟိုဘယ်လုပ်ငန်းရှင်ထဲမှာပါပါတယ်လေကျွန်တော်ကိုအဖြေပေးပါဘာပြောလဲဟေးမလုံနဲ့เนาะဒါမျိုးမလုံနဲ့เนาะအမဒီမှာကျွန်တော်ဖြေပေးပါလို့ပြောတာရှင်လည်းဖြေစေမရှိဖြစ်သွားမယ်เนาะဟာကောကောလိုက်တာဟမ်ဘယ်ဆောင်လဲနေမှာလားကက်တန်စာအုပ်ပြောနေရတယ်ကဲရှင်လည်းဒီဆိုင်ရထောက်ပါရောဗားလေကိုယ်တိုင်ခေါင်းဆောင်မပေးတတ်ဘူးဆိုတော့တိကောမှာဆိုလို့ဟာလာရှင်ရှင်လောလာပြီနော်ဒီမှာကျမကဒီလုပ်ငန်းကိုကျွမ်းကျင်လို့ဦးစီးနေရမယုံဘူးနော်ကျွမ်းကျင်နေဆိုရင်လျှော်ပေးရှင်တို့ခေါင်းမျိုးလေကျမတတ်တက်လောက်မလျှော်ဘူးအောင်မအဲ့တော့ဘယ်ခေါင်းမျိုးလျှော်ကျင်တာလေခေါင်းလေခေါင်းလေခေါင်းမဟုတ်ဘူးလေဟိုလေခေါင်းကအဝင်ထွက်ရှိရလေအဲ့လိုခေါင်းမျိုးလျှော်ရခဲ့တယ် तू ကအဲ့လိုမျိုးမှကျွမ်းလာဟာဘာမှဝင်ပြောင်းနေလဲရှင်ထွက်သွားမလားမသွားဘူးလားဟမ်ညီမလေးရောက်လိုက်ကြလဲကိုဆိုင်လာတဲ့ကာစင်ပိုင်ကိုဒီလိုပဲပြောရလားဩကာစင်ပိုင်နဲ့နင့်လင်းကတ်စတမောင်မြတ်ကာစင်ပိုင်နဲ့ရက်ကွက်ဆိုင်တော့အေးဘာခေါ်လို့မပြီးတာပါအေးမော်တော်မော်ကလည်းသူပြတဲ့ order ပြည်တယ်လားရောက်နေပြန်ပြီကဲရှင်တော့ဘာလာလုပ်ကြလဲသွားလာရှင်ဟမ်ဘာဝိုင်းလာနေလေသူဝင်သွားတယ်လိုက်လာတာအခုညီကနင်ထုတ်နေဆိုတော့ဘာသဘောလားဘာသဘောလဲမလဲမလဲနိုင်ပါဘူးမလဲနိုင်ပါဘူးဒီလိုအစ်မိုင်းနဲ့မလဲနိုင်ဘူးနော်ကိုဘွားနဲ့ကိုပဲမင်းပြာဘွားသိန်းကြီးကမကတ်တဲ့သဘောပေါက်လားဟေးကန်လူကကန်လူကြီးနေလားလေမျက်နှာစိုးနေနဲ့အဲ့သွားတို့သိန်းနဲ့ကဲသွားသိန်းနဲ့ဖြုတ်လိုက်ဟောဖြုတ်လို့မြောင်လေးဒါမွေးရမှာဥစ္စာကိုသွားကိုသိန်းမရှင်တို့လို့လေပုံစိုးပန်းဆိုရင်ကျမဆိုင်ကမထင်ရလို့ရလားဟမ်ရဲစခန်းရောက်သွားကြလားမလဲရဲကိုကိုလာမြန်လဲမွေးချလိုက်တော့တပတ်တောင်လဲသွားအောင်မေရုပ်ရှင်မင်းသားရဲကိုကိုပြောတာမဟုတ်ဘူးနင်းကိုထောင်ပြမယ်ဝန်းနေနေရဲတွေကိုပြောတာမလဲပါလဲမကြောက်ဘူးရဲထဲမှာဒုတ်ကိုကိုရှိရလို့ပြောတာအဲ့ဒါဆိုရင်တော့ဒါဒုတ်ကိုကိုဟမ်ငါကူလေငါကူလေငါကူလေဘယ်မှာစားနိုင်ငါတော့ဘယ်မှာစားနိုင်ငါလည်းဘူးကဘယ်မှာစားဘူးမလိုက်ဘူးမလိုက်ဘူးကြည့်တော့မလိုက်ဘူးဘယ်မှာစားနိုင်လို့ဒီကအင်းမအားရပါအားဘယ်လိုဖြစ်နေကြလားဟမ်ငါပါရ
မေဘွားရောက်သွားတာလေမေဘွားမရောက်ပါဘူးမေအမေသားကိုလေသမီးကထိန်းနေတာဗာစောင့်ရောက်တာသမီးကကောက်ွက်ထားတော့မေသမီးကကောက်ွက်ထားဗာမလဲတခေါ်တယ်နှခေါ်တယ်နှခေါ်ပါဗာနင်တို့ကဆိုခေါ်နေတာဟုတ်တခေါ်ပေါ့เนี่ยสลุงตัวค้อนเลยเอามาพี่ยกเปียวคันเนี่ยมาอูล่ะยีหยอกเปียวคันน่ะก็ต้นน่ะมะเลยงาให้ตื่นอย่างเอาเนแล้วตื่นอย่างมาตื่นไล่เนตัวมาตื่นไล่เนี่ยยูตายเหมยมาอะมิอะมิเปียวได้ยังดิเหมยมาเลยเปียวจ๋าเปียวจ๋าแค่ครับผมชื่อบาเลยอะมิบาชื่อแลอะมิจ้าปูมาบ่มะเลยมะยาต้อตูเด้บาใส่ล้นเลยอะกูขึ้นเปียงตัวแล้วมะยาค้อตูอะมะเลยพี่เฮ้มานี่เปียวเล่นเป็ดบะเนี่ยโหไซวงสึกก็เราดีเลยบามีเอ๋ยเจอป่าวหัวคว้าข้อเป็นเนี่ยประเหมียแก้ล่ะตาได้แม้ตาได้นี่แม้ล่ะงาแม้ล่ะมาเดี๋ยวเนี่ยมันเอากะกรีนี่ปุ๊ดตาซะซะเฮ้มางาตาเนี่ยงาต้านี่แหละฐานเนี่ยก็ดีโล200မျိုးยောက်แล้วดีโลผิดอ่ะดิ2รอบก็แล้วด่าမျိုးขึ้นเยอะเว้ยเนี่ยช้องเลยจ้ะเลยป่าเลยแม้หุบป่าเราป่าเออเมย์มีหน้าแม้ตบดูเลยมันซุ้มเนี่ยเลยเนี่ยซุ้มซุ้มเนี่ยดิอ่ะเมย์อ่ะซุ้มผิดอ่ะแม้บ่งาตะไคเนี่ยซุ้มผิดไล่ตาบ่นากันเนี่ยมาเมย์นี่น้อโหลงาตาเนี่ยเราไม่ไปซะด่าမျိုးนี่แหละเว้ยโอเคนะเว้ยไปเลยไปเลยดิอ่ะตาซุ้มอยู่อ่ะตั้วอยู่ละป่าตะมาเสียป่ะนาเลยล่ะมาตาลิยะตนาเลยล่ะตนาดิเอ้ยตาเนี่ยมาเลยเนาะไม่รู้อเป้จ้องดิเนาะป้าเอาไปเนี่ยดิมานี่น้อยอ่ะโหไม่อยากดีไม่อยากอะฉ่ำมาก็ปล่อยไล่ซ้ําบ้าล่ะจ้างตัวเลยลูกติเนาะตุ๊ดป้าลูกอ่ะโอ้พาพี่อ่ะมึงตู้ใส่เนี่ยตู้ถอดตัวอ่ะชีบูเนี่ยจะตอบเราปามาตัวช่างเนาะแกเมเน่เปล่าป่าวพาเอาเปล่ามาเลยซิซิญีเนาะหาซองงามูกูเลยเล่มมานี่เนี่ยจม่าบาจ้าจินเลยสว่าရှင်ติเยตาเนี่ยติบาเด้หึโซจ้ารู้ซะซ่ารู้ดิขอกันเล่นอะไรตลอดตะเกงก็จ่อก้าจินน่ะหมดล่ะทําดิหึดเฮ้ดเฮ้ดกึกเฮ้ซิซิเอ้อพอกงเนี่ยเปล่าก้อบี้บิเลยเป็นหนอก็เปล่ามาเลยรีปีผิดเฮ้ผิดปะสิเฮ้ผิดปะสิไอ้กอมมานี่โพสุปะสะคันเล่นอะไรสวยตะเกงโหลดิจม่าฉิ่งเม็ดกูจ้าจินนี่ล่ะเวไม่ซ้าเว้ยเนี่ยลิหน่ายมี้จินเนี่ยตองยงมาดิหึเอ้อสวยเนาะเปล่ามั้ยไอ้กอมมานี่ลิบิวตี้ซูโลเนี่ยลิเจ็บปี้กูปี้ย่าล่ะคุยไปคุยไปหมดปุล่ะเฮ้ตูรู้ว่าจ่อแก่ดิลิเจ็บปี้ไม่ปี้ย่ามาบ่เฮ้ฮอดดิฮอดดิยายเลยบ่าวจ้าราตายาไล่ตาเฮ้จินัดดิအမေဟဲ့သမီးမိုးရေစောလာလေခိုင်းဟာဒီပြောပါဦးမမီးရဲ့ညံကဘာပြောလဲဟဲ့ကို့လောက်ကိုတိလို့ထားတာလေဟင်းရတယ်လေအမေဝုန်းနေပြန်မလေးအချင်းချင်းကက်မနေကြပါနဲ့အေးဟိုမှာဧည့်သည်ကြီးပါတယ်ကဲသမီးပြောပါဦးအမေကိုသမီးပြောပြပေးတာလေဒါအနီတော်ဝင်းကြည့်တဲ့ဘုကသူသမီးတိုင်ကြီးမြင်းနဲ့ကဲအနီပစ္စည်းပြလိုက်တော့ဟုတ်ပြီမာဟဲ့အမေကဘာပြောလိုက်လဲညီဘာပြခိုင်းလဲအမေရောင်းတဲ့စီးတွေကြားလိုက်တော့လို့ပြောတာအဲ့လိုလို့ပါဟဲ့မညီငါရင်ထိတ်သွားတော့ပဲဟောဒီမှာအစင်းနဲ့ထုတ်ထားပြီးသားပစ္စည်းတွေကမိစောပြောမတတ်အဆုံမတတ်မတော်မော်မာမီအဲ့ဒီမတော်မော်ဆိုတာဘာသာမလို့ဆဲလိုက်တာဒီထဲမှာကြီးကဝင်ပြူးနေတာခလေးပဲအေးတိတ်ချင်မညီရဟောဒီပါလေစီးစီးအစင်းနဲ့ကြည့်ပါဦးစီးစီးဒီဘွဲဖြစ်လာတော့ညကျအလန်းထွက်မှာနော်ဖြစ်ပဲဖြစ်ပါစေလို့ဟဲ့အဒီအနီတို့လည်းတေချာကြီးကြိုက်တာယူပြီးကျန်ရင်ကျမအမေနဲ့ဈေးညစ်ပေးမယ်အန်တီသမီးတော်ကတော့မြူလို့မဖြစ်ဘူးမလားဖြစ်ချင်တာပြောစိတ်ချမ်းသာစေရမယ်ရှင်အမေညချင်တကယ်လည်းရထွက်မှာလိုက်ညီပါလို့ပြောတယ်တငေါ်ကဲကြီးချောက်ခိုင်းလိုက်တော့မယ်အားကြီးချင်းမမီအဲ့ဒီတငေါ်ကဲဆိုပါလေတငယ်ကိုပြောတာမြို့လိုက်ရှင်းနေတာဟုတ်တော့ပြီးတော့นี่อะไรไม่ပြောနေတာดิပြောနေတာโอ้อ๋อมามีอ่ะแลต้ามีจินอ้อซาตีดิยောင်းเนี่ยพอนี่ก็วงไล่ตาเฮ้ตอจ้ามาတော့เฮ้ตอจ้ามาတော့เฮ้ญีโนเนี่ยสรุปงาป้าถ่ายยัดมีတော့มั้ยเนาะงาตะมาซี้ขึ้นนี่ล่ะเฮ้ญีปอกกูเป็ดเนาะอะล่ะโหแม่เนี่ยญีเนี่ยอปอร์กอเลยตะคาเนี่ยเป็ดท้ายอเมียบาပြောตัวတော့ရှင်ကိုယောက်ျားပဲတော့ရမယ်တဲ့လေမမီကလည်းနောက်ဝင်ရမယ်အမလီမင်းနဲ့တို့အများလေ
ไอ้ลูกเมียฮ้อลูกอ่ะเหรอลิอใจเว้ยไม่เลยเว้ยนี่อีหยอกจ้าตอรอหลูจีนนี่แหละจ้าตัวกูอยู่มาเอออะไรสมมุติเกาหลีอ่ะกูตั้วพี่แล้วตะโกลงผิวเอาลุกไล่โอ้ไม่ได้ผิวจีนมาอู้ดอแม้มาซวยดาเด็ดนี่ไงไถ่ตองกะตาမျိုးมาซ้าลูกกาวน่ะเด็ดอะยองดูญีมาริซียงเยซินนี่จ้าเลยบ่ฮั่นล่ะมาเด้แกပြောด่าอองดอทายရှင်โนแลกลองแลจ่อเซยเนาะอั้นดาเว้ยไม่รู้แกดอทาจมไข่หน่าอีရှင်ลุกบีบล่ะเออดีโลอดีเอามาอยู่เนี่ยนี่มาไอ้กูท่าได้โหลแฮ้ไม่รู้จะไล่ด่าแฮ้เปลี่ยนน้องกัดนี่ดิแกเนี่ยอะมะเลเอ้ยอ้าก็ชื่อแล้วแกบีบ่อะมะเลเฮ้ยพี่ก็ซีเนี่ยกันนี่น้ําเลยบ่าเลยบ่าตาจ้ามาดิล่ะเฮ้ยเปียวแย่เลยเนาะนีกระโดมาไม่รู้จะไล่แกเฮ้ยง้าโจ๋งลงสัตว์สันเฮ้ยโวยซุ่มจิ๋งลงเนี่ยแกพายมีดาเปียวเลยไข่หน้าไอ้ลงบีบล่ะยะยะเฉวกิษาไอ้บายลงบีบล่ะเปียวคิดไม่ลงอ่ะดูมั้ยล่ะมะไข่เนี่ยตะไตเนี่ยก็ต้วยออกมั้ยเนาะเอ้นี่นุ่นเนี่ยไถ่ไล่ซะเฮ้อ๋อถามนี้ดิลายาวเนี่ยตอถ้ากิษาแทนมาแล้วเปียวไถ่มาล่ะมาไถ่มุล่ะเปียวไถ่ไงนั้นไถ่เปียวล่ะจมารบะลิไถ่ลูกกองเนี่ยประมาณไปไถ่นะโอเคเอ้นี่นุ่นมาไถ่มุสวยงาถ่าบิเฮ้จักลีมาอีกว่ะอะเวลิย้ายแลงกันมาอีกเฮ้ถ้ากิษาบะลิบากิษาเลยสร้างาပြောมั้ยยีโน่เนี่ยดอท้าโหยะเรียฉีไห้ล่ะไม่ทอมลั้นนี่ดิอะไรเจ้างาเปลี่ยนเกณฑ์เลยอ่ะเฮ้ยเกณฑ์นี่โหยะกะตัวนี่เอยะกว่าเลยปริญญาฤทธิ์นี่ยะกว่าตอซ้ํามากำมาเยกูอ่ะกูกิษาเนี่ยถูล่ะมาใส่นายเปียงเลยซ้ํามาเนี่ยมาบายดาลิไก่มีมันตับนี่เนาะดูอ่ะดุกิษาเนี่ยลาดามันละจี้ดิโหลาโคราเป็นนั่นแหละกันเจอมาลั้นสอเลยฮะลั้นสอเลยไม่รู้จะพูดอะไรจ้ะฮัลโหลเฮ้ยไม่ต่อเลยสอเลยจ้ะเฮ้ยเพิ่มจังเลยฮะนี่เลยฮะชิโกอิว้าวนี่เลยโหไปจ่ายเลยกูโหไปจ่ายเลยแกบาจนโจนนึกซะတော့มะนาวโหไม่ဖြစ်ပါနဲ့ဗျာซ้ําပြီလေအဲ့ဆိုရင်ခင်ဗျာဆင်းလောက်ဆက်ပြီးနေခဲ့တော့မှတ်သွားမယ်လားနေနေဦးလေဘာလို့ကျမောင်းတာဒါပါဘူးမယူတာလားမယူဆိုင်မှာတနေ့ကိုလုံးလုံးရဲဆိုတော့ပြန်မန်းနေပါဘောနော်ဟုတ်ကိုရင်စီးပွားရေးဆိုတော့လည်းပြန်မန်းနေလို့သဘောထားလို့ပြန်လာတယ်ကိုဒါပေါ့ဗျာဒါပေမဲ့အခုလို့ပြန်မန်းလာတဲ့မောင်နှမတွေကိုကိုကျွန်တော်ကအမောပြေအပန်းကြီးလေးဖြစ်သွားအောင်အဲ့ခင်လေးတော့တကယ်တကယ်ဘောဟာလေနေခဲ့မလို့လားဟမ်စဉ်းစားရတယ်နားမလေးအဆူသွားအောင်ဟာဒီဟုတ်လေနေတယောက်တည်းပြန်လို့လဲလို့လေးလေးကငါတို့ကိုစူမှာပေါ့ကားမီလေအဆွေလည်းနေခဲ့ဟာကားမီနေပေါင်းမှုဆိုင်ရေမောင်နှမတွေပဲသွားတူတူလားတူတူပေါ့နော်ရှင်ပြောစရာမလိုပါဘူးညီမလေးအကူတရားလုံးပါတယ်လေအကူကြီးဖရပဲနင်တို့အတွက်စိုးရိမ်စရာမရှိပါဘူးလေကိုကြီးညီမလေးကအဲ့လိုမျိုးနဲ့စိုက်ကြည့်ခံရမှာဟင်းမသူမှလည်းဆိုင်ခေါ်ပြီးတော့ကျွေးမယ်လည်းမပြောဘဲနဲ့စားကျင်တော့ကျင်တဲ့စိတ်ကများနေရှင်းမယ်အဲ့ခံမယ်ဆိုအော်အဲ့ခံတယ်ဆိုတော့ဒီမှာနီးတဲ့အဖုံးအကြောင်းတို့ဓမ္မအုံတို့လည်းရှိတာပဲအဲ့လိုညီမလေးရှင်းမဲ့သွားစားမိုးစံနေဆိုရင်တော့လေဖရသွားကြောင်းတဲ့အတူတူဖြစ်တာပေါ့ဘာဖြစ်လိုက်လဲအမေမေကြည့်စမ်းကြည့်စမ်းနောက်တော့ကောက်ကြရင်တော့ထမင်းရတယ်လားရှင်များလာပြီလားညီလေးအကူတရားလုံးပါတယ်လေကွာဟုတ်ကဲ့ဟုတ်ပြီဟမ်ဒီချိန်ဆိုရင်လေဘီယာဆိုင်မှာဒူစီနေတော့ပြီနော်တည်တယ်သူတို့နေကိုပြန်ပူပြီးသွားမှာအဲ့ဒါလွယ်လွယ်လေးနော်ကျွန်တော်ကသူတို့နေကိုလိုက်ပို့လိုက်မယ်အကူကြီးကလစ်တော့လစ်တော့နေတော့အိုးကွီးအင်းကြီးမှာအိတ်ကကမပါဘူးကွာအကူကြီးရဲ့ချစ်ညီလေးရှိတယ်လေချစ်ညီလေးပြန်လာခဲ့မယ်စပွန်သားပိုင်းမျက်သိန်းတန်သွားပြီကွာကွာကွာကွီးဟုတ်ပါမယ်ရှင်။ရှင်တော့မှာပြီနော်။ဟောမနှုတ်မှာဘူး။ဟုတ်မယူ။ဟောအေယုံပြန်လိုက်ဖို့မယ်ကိစ္စကိုမယူသဘောတူပါလား။ပြီးတယ်။ပြီးတယ်လေ။တွေ့လိုက်ဖို့ပဲမယ်နော်။လိုက်ဖို့ပဲမယ်။ရှင်ရှင်တပါလက်ကလေး။အေယုံလိုက်ဖို့ပဲမလို့လေ။ရှင်ကကျမဘေးကနေလိုက်ဖို့တော့ဒီကကြီးကမလို့မြင်မလဲ။ဟောဟိုအိမ်ကြီးလိုက်ဖို့ပေးတယ်ဆိုတော့ချစ်သူကြီးလို့မြင်မှာပေါ့။ဟာ?ဒီမလို့ဒီကိန်းရမောင်းကိန်းရမောင်းဟာပို့သွင်းနေလေပို့သွင်းနေလေဘယ်ဟာဒီထီအောင်လိုက်လာတယ်ဆိုတော့မမီဘာလုပ်ပေးရမလဲပြောဟိုမမီကိုဖြည့်စည်းထိုးခိုင်းမယ်ဟိုတော့တော့လေအဲ့လိုမျိုးမမီထိုးခိုင်းနေတာဟာမမီကဘာလျှောက်ကုန်တာလေ
ဖြည့်စည်းထိုးခိုင်းနေဆိုတာမိုးစံထိုးခိုင်းနေတာကိုနေကသူ့နည်းနည်းစတာများသွားလို့အေးအဲ့ဒါတော့မင်းကငါပြောသားပဲတိတ်မစပါနဲ့လို့ဟုတ်တယ်ဟိုချစ်လို့စတာဆိုပေမဲ့လေဒါအနောက်တန်တော့ဟင်ဟောစနောက်တန်နေလေအဲ့တော့ပြောတာကြည်စားတန်ရံများနေတယ်အဲ့ဒါနောက်လေအသေးရလို့ဆွဲစားနေတယ်ဆိုရင်မမီးကိုစနော်ကျွန်တော်ကအမေသားရှောင်ဟဲ့ပါပြီကဲအမေတို့ပြောစုံတက်တာနဲ့ရက်ွက်ထိကြိုက်ပြီဟဲ့နေငါလာလာနေတော့တော်ကြပါတော့အေးတော်ကြပါတော့ညီတို့ကလေတငယ်ကိုမြင်လိုက်ကြတယ်တခါတည်းခရက်ကိုထားနေတော့တာပဲကျောင်းထားပါဟိုကနာဖြည့်စည်းကိစ္စဆိုတော့ပြောပါဦးဟောအဲ့ဒါဒီလိုမှမရဲ့ဟိုကျွန်တော်ကလေမိုးစံကိုတွေးလို့ရှင်မစားဘဲနဲ့ဟိုးမနေနိုင်တာဟိုသူ့ပုံစံလေးကိုကြည့်ကြည့်ပြီးတော့အသေးရလို့အသေးရလို့ဟဲ့အဲ့ဒါကိုမှမသိပါနဲ့ဟင်းသိတယ်သိတယ်အဲ့ကြောင့်လေဟိုတားဆလာလွန်သွားပြီပြန်ပြီးတော့ဆွဲစည်းလို့မရတော့မှဆိုလို့လေအဲ့ကြောင့်ဖြည့်စည်းလေးထိုးဝေးပါလို့အဲ့ဒါမှဟိုနောက်ကိုလည်းထပ်ဆလို့ရအောင်ပါမလျှော့ဘူးနော်မလျှော့ဘူးဘောမျိုးလျှော့စီကြည့်လို့လားဟဲ့မလောက်လေးမလောက်ဆိုင်ဘာလို့ဝင်ပြောနေတာလဲနော်အဲ့ဒီဆက်လောင်းနေတော့လျှော့ဖို့စိတ်မကူးနဲ့ဟေးဟုတ်သားလေမင်းဘာလို့ဝင်ပြောနေလဲမားကိစ္စလားတားပြောတော့ဘူးလုပ်ပြီးမှာလုပ်ပြရမှာပေါ့တားရဲ့လုပ်ပြရမှာပေါ့အဲ့မဲ့လောလောဆယ်တော့မမီတို့နဲ့ဒီကလောင်ကဲပါအောင်နော်ဟိုကဲမယ်ဆိုရင်တော့ဒီတိုင်းတော့ပဲရမှာလေနည်းနည်းအတော်စားလေးပါလေးနဲ့ပါမှာပေါ့ကလေးသားရဲ့အဲ့ဒီတွတ်တော်လေးဘာမှမဟုတ်ဘူးနဲ့စီစားအစုံနဲ့ဖြီစားယုံမယ်ကဲလေးပါအောင天馬郎你到我背不殺進了殺沒殺沒沒呀呀我個睡殺不來我沒你把你都背內沒沒爺變啦啦親親不會爺搞你哦你啦你路咧哦閒咧我笑掉啦嘿你怎麼你路咧嗖嗖嘻嘻把騙你家啦咧嗯不咯我明明要了個禮物對那吃不哦呗你嘻嘻把你藍馬對弄塞啊沒啦不別喏ဟုတ်ကဲ့ပါဖြစ်နေရလဲလို့အော်ဒါမင်းတို့ကတော့နှုတ်ဆက်ဆံမလုပ်ဘူးဒီလဲငါတို့လင်မြန်းနဲ့အမြဲတမ်းဈေးသွားနေကြလားနားလဲလားအော်မိဘတွေကလည်းဗာရင်းစိတ်ဆိုးနေကြလားမသိပါဘူးအော်မဟုတ်ပါလေပြီးခဲ့တဲ့သတင်းကြော်တော်ကလာမကတော့မိလို့မလားဟုတ်တယ်မလားဟဲ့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 နေပါဦးဟိုတက်လောက beauty salon ထဲမှာနင်တို့နှစ်ကောင်ဘန်းစာကျွေးလိုက်တာမှတ်မိကြသေးလားဟုတ်လားမလေးမှတ်မိပါတယ်မိခင်ရဲ့အဲကျုံကရိုက်ကြလေမနာဘူးကိုမိပါသားသမီးကိုဆုံးမတယ်လို့ပဲသဘောထားတယ်ဟုတ်ပါဟုတ်ပါဟောလေကိုကိုသားသမီးလို့ခိုင်လိုက်ပြီဆိုတော့မိဘတွေဆုံးမတာကိုနာခံရမယ်ဆိုတော့တိပိသားပါဖဖေရောဆုံးမအောင်ပါဖဖေဆုံးမတာလည်းနာခံနေတဲ့နော်ခင်ဗျာလို့နေခင်ဗျာချက်ပါနဲ့မင်းတို့ရဲ့ခေါ်နေတဲ့သွားလေးကိုချက်ချင်းသိမ့်လိုက်စမ်းနော်ဒါမင်းတို့ခေါ်နေတဲ့သွားလေးငါမြင်မှန်းကိုလာချင်းအစင်းကြောင်းလေးလမ်းထင်ကုန်လိမ့်မယ်နားလေလားဟင်းညီတင်ညီနဲ့ခေါ်တော့ညီတင်မှာကဲညီတင်ရတော့1 2 3အမလေးယုံလိုက်တာယုံလိုက်တာဟေးဒီမှာအဲ့သွားလေးဝယ်တိမ့်အောင်နေမကောင်းကောင်းလေးမျက်စိရှက်ပါအခုထွက်သွားလိုက်စမ်းထွက်သွားလိုက်ထွက်သွားလိုက်ပါဦးမိခင်တမီးလေဘလောက်တိမ့်ထုတ်သေးကြတယ်ဆိုတော့မသိချင်ဘူးလားนี่สิว่างาบ่าถั่วติเจียนมาติเจียนมาเลยโหตรงอ่ะส่วนชวยมายวยတော့มั้ยสุรุจิเนี่ยไอ้มา3นิ้วขอค้านพี่แล้วมายวยดาเนี่ยตะมี้รู้ล่ะไอ้หลุยวยมั้ยสรแล้วเลย3นิ้วกะขานายเนี่ยเอาลูกแกเนี่ยทําตากูเปียงเลยเนี่ยนักวีนักวีนี่ตาเยดีมามี้เปียงมาอ๋ออะคูมี้เกไอ้แกตะมี้ตะคาได้ไล่แค่ตรงมาไล่มาโนมะเลยาซะซะมี้เกมาตาอั่วก็ลินอั่วก็เอาลูกนี่เปิมมาๆลงเนี่ยได้เลยไม่ผิดหรอกงามาลงตาไอ้ตัวมี้เกงาโกลินอั่วก็ตาวินอยู่มี้เกตาอั่วก็ตะมี้อ่ะตาวินอยู่มั้ยอ๋อมะเลนี่ซะ
တယ်ဟွန်းဟွန်းဟွန်းစကြနဲ့စစားလို့ခံရရမြည်တိလားဟိုဟိုကလေဟိုကိုမြတ်တို့အဖေနဲ့အမေဇေယျအပြင်မှာဆုံးအတိခံရတယ်တိလားတိပါဦးမမဘာဖြစ်သူများကိစ္စကိုသိကြနေရလဲဩညီမလေးကလေဟိုသူများကိစ္စဆိုပေမဲ့ကိုမြတ်အဖေနဲ့အမေကိစ္စဆိုတော့ကိုမိပါရီလို့ပေါ့ညီမလေးကလေမမလည်းစွတ်ပဲနော်ဟွန်းညီမလေးရလေဟိုမမဘဝမှာလေကိုရက်တယောက်တည်းပဲစိတ်ဝင်စားမိတာပါဟာအလကားနေမျက်နှာယူးနေလို့ပဲမမကြိတ်ခိုက်နေရသေးရဲ့နော်မမပါလေခေါင်းသီးဖြစ်သွားမယ်ကိုမြတ်အတွက်အမတ်တရားဖြစ်စင်မယ်ဟိုးအိမ်မှာခေါင်းသီးလေးဖြစ်ရမယ်ဆိုရင်ဖြစ်ရချွတ်နေပါလေညီမဟုတ်အလကားနေဖိုင်ခုံယူနေရလေမမကိုခေါက်သွားမယ်ယူသွားမယ်လို့ပြောနေရာเอ้ก้าวไปซิอยู่ไปซิตะตักมาตะคาไปอยู่อ่ะฮึตะเกยไปก้าวไปล่ะไม่ติดนะคะนี่ออนไลน์มาก้าวเลยอ่ะจ้ะเลเล่มาปาลาเฮ้ปาลายังกระจ้ามั้ยลิลี่อ่ะเนี่ยไม่จี้มาไงเนี่ยเฮ้นี่จกกูบลูပြောไล่ตาลิลี่อ่ะแหละกระซ้าอย่างคลี่มาเฮ้ลูจี้แหละกระซ้าลงยะล่ะเว้ยเฮ้ไอ้ตัวဒီအိမ်မှာရှိတဲ့လူတွေအကုန်လုံးအတူတူကစားကြမယ်။ဟေးလာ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 ။ဟ
အဲ့ဒီချောင်းမလေးနုနုသားဖာနေဘလို့ရိတ်ဆက်နေလေဟင်ဒီချောင်းမအိမ်ရောမသွားတော့ဘာဖြစ်သွားမှမလို့လေကဲကြပြောစမ်းပါအောင်အမေနဲ့လားအဆင်မပြေတာပါဟိုလေးလေးကသဘောကောင်းပါလေဩငါသဘောမကောင်းဘူးပေါ့တေးကြတာပေါ့ဟာငါလောက်လိုက်ပဲအမေကိုအမေကလည်းသဘောကောင်းပါလေဟိုလေးလေးနဲ့အမေနဲ့နင်းနဲ့လေးပဲညှို့လို့လေဘာလို့ညှိရမှာဟင်ငါယောက်ျားပေါ်မှာမရိုးသားတဲ့စိတ်ရှိနေအဲ့ချောင်းမလေးငါကဘာလို့ညှိရမှာလေတသက်လုံးမညှိနိုင်ဘူးနော်ဘာလို့ဖြစ်နေကြပြန်တာလဲကွာကိုသိရင်ဒီမှာရှင့်သားမခင်ပါနေရလေအရက်ပုတ်လို့တိုးတော့ရှာရှိတာပေါက်ပတ်တယ်ဟာဟုတ်လေတိုင်ပတ်နေတယ်ပြောတာမင်းစကားမကြည့်စကားရှာပြီးတော့ကွာသားပါတယောက်ထဲလာပြီးမိတ်ဆက်ပေးနေရောငါအတိတ်မိနေနေကောင်လားကွာအော်ကိုကိုသိရဲ့ရှင်ပါလေးရှောက်ပြောနေတာလေကိုကိုသိရဲ့ဒီမှာရှင်သားဆိုတော့ရှင်မိတ်ဆက်ပေးနေတာမဟုတ်ဘူးရှင်သားကြောင့်ကျွန်မပြောမလို့ပြောပြောကဲငါသားပါဖြစ်လေပြောလားဒီမှာကိုကိုသိရှင်သားကလေရှင်ရဲ့ generation ကိုလိုက်ပြီးတော့ဟိုချောင်းမအိမ်မှာသွားပြီးတော့ပျော်ပါနေလေရဲ့ဟာကြာအမေရဲ့အဲ့လိုမှုရအောင်မပြောပါနဲ့ဗျာဟုတ်လို့အမေကျွန်တော်ကနေအဲ့မှာတငယ်ချင်းနေစုပြီးတော့သွားစော့နေတယ်အဲ့ဒါအမေလာပြီးတော့ပွဲချမ်းတာဟဲ့ပွဲမချမ်းလို့ရမလားငါယောက်ျားနဲ့ငါသားကိုအဲ့ဒီအချောက်မရံကကာကွယ်ဖို့အတွက်ငါမှဝတရားအပြစ်ရှိတယ်နော်ပြီးတော့ဟိုချောက်မငါယောက်ျားနဲ့ငါသားအချိန်ရချောင်းတယ်တာမျိုးခင်ထွားအောင်လာလုံးလို့မရဘူးတိတ်ဆိတ်ဒီမှာမင်းခင်ထွားမင်းမသားကိုကူပေးလိုက်
ဘယ်နဲ့ကွာယောက်ျားလုတဲ့လူကရုံးမှာတခါတနေကုန်တနေကနိုင်ငံသားအဆက်အသွယ်လုတ်ပစ္စည်းပစ္စည်းရတွေအကုန်အစ်စ်တွေကုမ္ပဏီတွေရဖို့အတွက်ဆိုပြီးတော့အစီဝေပေါင်းမီတီပေါင်းယောက်များစွာအာဒီနာပေါင်းယောက်များစွာပြောဆိုပြီးတော့အရန်နေပင်မန်းပြီးတော့မိသားစုတွေငါအလုပ်လုပ်နေတာမင်းကဘာမဟုတ်တဲ့ကိစ္စသေးသေးလေးကိုမင်းအကြီးကြီးလုပ်ပြတယ်ဟင်ငါမောဆိုတယ်အိမ်ပြန်လာတာမောမပြေဘူးအေးနောက်တစ်ခါမှငါအိမ်ပြန်လာလို့ဒီအတံမျိုးကြားလို့တော့ဒီခေတ်တော့မင်းတို့ငါတက်ပြရမမင်းတို့ငါတက်ပြမယ်ဟုတ်ပါပြီဟင်ここにいるのかめとここにいるのかわばびろディバサジはハシハシねなこりろ乗りな。ဘူးဖြစ်သွားမှာကျမလောက်ကျမတည်တယ်ဒါပေမဲ့ငိုပါပဲမငိုပါနဲ့ကွာမငိုပါနဲ့နော်မငိုပါနဲ့လှပါတယ်လို့ရေဒီလိုဆိုတာကနေမင်းနာမအပိလေးနေတယ်ရေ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 ကိုမနာကြချော့မင်းဟေးโอเคသားပြီတော့မလို့ရှင်းနိုင်တော့ဟိုဟိုရလူကြီးပြပြတော့ဒါလေးတော့မရှင်းနိုင်ဘူးငါအပြင်မှာလူကြီးပြတာကွာအိမ်မရောက်ကလေးပဲငါမိုးဖို့တောင်းတုံးနေရတာကွာမင်းကလေကဲပါဒီအိမ်သုံးဘက်ဘောတော့ကျွန်မရှင်းနိုင်ပါတယ်ချိုးဟမ်ဒီဘလို့ဖြစ်တာလဲအချိုးကြီးပဲဟော energy ပြည့်နေရလေကွာမင်းတိုင်းလို့လားမင်းတိုင်းမဲ့ဆိုရင်ငါပြန်ဆားလိုက်တော့မလေဒါမတော့တော့ဘူးကြောင့်နေမဲ့တောက်လိုက်တော့ချချင်းတော့ဟောတိုက်ပါပါဘုရားဟိုဒါနဲ့ကိုနေရဒီကျွန်တော်ရဲ့မေအကိုအိမ်မှာလာပြီးပိုးကျန်တော်တဲ့ဧဒါလေးအဲဘာလို့ရှိနေလဲကိုစမလားဟောဘာမှပြတ်ပါကွာအစ်စေးပါမေဟာဒီကောင်လေးလေးနဲ့မင်းမင်းနဲ့ပြတာမထူးဆန်းတော့ဟာဒါပေမဲ့ဒီထူးဆန်းတာတခုတော့ရှိတယ်ဘာလဲဟိုဟိုဟိုစစ်ဖို့ရရဲ့ညီမလေးဒီကျွန်တော်ရန်ပြင်းတဲ့ကစားရေးကနေအဲ့ဒါတကယ်မြင့်ပါဘူးဟမ်နည်းနည်းဒီပြောတာဟောအတီးပြောတာပေါ့အဲ့ချစ်ဖို့ကျွန်တော်ကခုခုပြောတာဟုတ်မေးရလဲကွာโอ้นมะลินีหมองเพ็งเจ้งสุดแล้วสกาละสิเลยกว่าไอ้ตัวงาเพ็งเจ้งมันไม่เจ้งมันไม่ติดอย่างรู้บลัดตะลุกๆถอนไล่ป่ะล่ะรู้ป่ะกว่าไม่อ่ะเนี่ยตันเนาะตันยะเลยยะเลยถอนไล่เฮ้ยซีดอจ้ารู้ล่ะกุ๊กเนี่ยแล้วแท้อ่ะบาเลยอ๋อกูซ้าเสียเลยမကောင်းတဲ့တော့ကိုမြတ်ရေဟင်စားကြတယ်ဦးမြင်တာဘာဖြစ်လို့စိန်မောဖြစ်တာတော့ကိုမြတ်ကဒါရောင်လက်ရောင်နေရပြီလားဟင်သေးသုံးလေးပေါ့ဗျာဟင်မဟုတ်ဘူးလေအမားဒီမှာတထေးသားဗျာတထေးသားနော်အဖေနဲ့အမေသေးတာနဲ့ရှိသမျှအမွေလေးအားလုံးကျွန်တော်တယောက်တည်းအော်တိုရမှာ
ไอ้เราโอ้ยจันโอเนยูเม่ไม่มาเราตัดแต่สาเอ็งยังไม่ดีมากดีมากจันโอเราซื้อตัวมั้งลูกเชื่อได้มีสกาวเจ้าเจนสูรุษเลยดีมากเยอะไปเยอะเชื่อเจ้าสกาวน่าทำมันอยู่สั่งเลยนะพ่อพี่พ่อพี่เฮ้ยมาบุกเลยดีมากจันโอสกาวเจ้าสั่งเนี่ยมาบุกโอ้โหจันโอจะนั่นน่ะสามบุกเลยดิวปีบุกเยอะพ่อพี่เลยตีเจ้าทำไมเนี่ยเจ๊ไงจีใจนะตีอะไรตีอะไรปีมาปีมาเยอะเยอะเยอะดีมากจะมาหลงไว้มาซ่าไหนมาตั้งไหนไงลุงยาเช่นนี่ล่ะอ๋อไอ้ลุงมันเทมาอู้บ่ะอู้ดาริอาอู้จันโอ้ยเสียหน่าดีบ่ะผมไม่อยู่ที่หวังบ่ะจันโอ้เวลาอันนี้อยู่ที่หวังเฮ้ยดีมากข้อหน้าก็มาไล่มาไล่มาไล่ข้อหน้าก็นั่นบ่ะเยอะนั่นบ่ะข้อหน้าเลี้ยละพี่บ่ะละพี่ข้อหน้าเลี้ยแล้วอีจากุ๋ยมูสันใจเด็ดมันละแต่ทำยังไงวินาทำมันยังแบบอู้มันยังแบบดีมั้งตัวจีว่าผมเปล่าเวลามันดิ้งอะไรอย่างนั้นมันมวยเนี่ยแบบมวยดีมวยดีเยอะมวยดีใช่ไหมก็มันจะมีเส้นเป็นไรไหมเนาะฮ่ามูสันดีมั้งจะน้อยสุดเลยก็ว่าดีซาตานเป็นปัตตาไลมีบ้าเรื่องของมันดีโอ้คิวซ่าก็มันตีได้ก็มันบู๊เอ้ากูจีนะมูสันเราจะไม่ได้สวยท่าอยู่เวท่าละไอ้สีนั่นอยู่มูสันบอกก็ที่มันมาผิวสวยเนาะช่วยไปเลยป่ะจ๊ะตีจ๋าล่ะตีจ๋าป่ะจ๊ะเจ้าฮ่าฮ่าฮ่าไม่ได้เล่นหวยเลยฮ่าฮ่าไม่ได้ฟังกันเลยฟังกันเลยฮ่าที่ไหนจ๋าเนาะฮ่าฮ่าไม่เอาเลยเด็ดเนาะเฮ้ยฮะเดี๋ยวดิเดี๋ยวดิเฮ้ยตาดิไอ้เนี่ยสมาร์ทอ่ะมามีโนบาเล่ตัวแหละบาเล่ตัวแหละเลยตูโนมันน่ะสาวเวจุยเราอ่ะเราไม่ซ้าจินโนสุบิตึบิตัวเรามามีเอ้มามีแม่นาดิปองตินโนนโกเรียผุบี้ตาดีโนปองตินไปเสียไม่ลงสมาร์ทดิตุ้ยมั้ยแล้วตะคาจ่มลงอ่ะเหรอดีโนปองนึกไปมาจิดินี่อ่ะตูโนปองนึกพี่มาตาลิมามีอ่ะเหรอลิดีโลอะตุ๊นเนี่ยมีไปแล้วล้มอ่ะล้มไม่เข้าเนาะมามีโนอะสึบเว้ยอะสึบเว้ยบ่าวได้มะล่ะตาลิอ่ะตูโนมะนัสสาต้วยจินน่ะโหบ่ามาต้วยจินน่ะล่ะดิโหต้วยมะได้มะล่ะมามาเล่นเล่นมาเล่นเล่นให้มาเล่นเล่นให้มาเล่นนี่นี่เอาวะเกพี่เอาบ่าวเมเนี่ยดาลิดิอ่ะเดบโลพ่นท่าเลยทําไมซิซิเอ๋ดาริยาရှင်းโบติบาเดอลุเปียงน่ะลุไปซะมาဟုတ်တယ်มิဒီปวยพี่ปัวยีจีเอ๋อมลีญีอ่ะบาဝင်ပြီးတော့ဈေးခင်းနေပြန်ပြီอาร์เคยามမဟုတ်လားကောင်းပါရဲ့မဟုတ်ပါဘူးมิเอ๋ကဲအမေကိုကိစ္စကိုပြောလေဒီလိုซิซิเอ๋ဟိုဒီပစ္စည်းလေးတွေ啊လေဟိုအဖွားကြီးဒေါ်တင်ဆန်းရဲ့ပစ္စည်းလေးတွေဟဲ့ဟဲ့ဘယ်ကအဖွားကြီးလေဟိုတောင်မျိုးကဒေါ်တင်ဆန်းလားဟုတ်ပါဘူးစီစီအစ်စ်ကြီးပါတော့အစ်စ်ကြီးပါဟိုခြေောက်လေးတစ်ဖက်ထွန်နေထွန်နေနေလေအမျိုးသားရောက်ကမှနေတယ်မျက်မှန်နေမလားဟုတ်ပါတယ်တော့အဒီပစ္စည်းလေးတွေကိုထုခွဲပြီးတော့ဟိုသူ့မီးလေးမောက်ကြောဦးလေအေးသူ့ကိုအရင်နေ့ထုတ်ပေးခြင်းလားအမလေးသူကဟုတ်တယ်တော့ဟိုကလေးရလေ MC လေဟဲဆရာဝင် Yes အိမ်မှာစားမလည်းမရတော့မှာစေကဖုန်ပေးခြင်းလို့တဲ့ဟုတ်တယ်မီးကြီးမိတငယ်ချင်းအဲ့ဒီဒေါက်တာကိုကိုဖွာနေတာအမလေးအဖွားကြီးเสียจักรีมาဖြစ်တော့မယ်เนาะဖြစ်ပြီစေဖြစ်ပြီစေကလေးอ่ะဖြူစင်းလေးတော့စားမှာအမလေးဖွားကြီးရယ်အရွယ်မြောက်တဲ့အသီးကိုစားရင်ဖန်လက်တယ်တော့ရှင်ပအာမာဟာချလိုက်ဦးမှာလေဒီမှာဘာလို့အရွယ်မရောက်ရမှာလဲရှင်ကိုကိုပြန်နေအတူတူပဲရှင်နာအတ္တိကိုမစားကောင်းတဲ့အသီးဖြစ်နေတာပြီးတော့သူမနေနေပြီးဆွဲထားသေးတယ်လေသူမစနက်ကြော်လုပ်သွားမှာเนาะအမလေးတိတယ်အဲ့လားမျိုးဘယ်တော့မှအဖြစ်မခံဘူးနေအမေတို့တော့လေခဲရခဲစစ်ဖြစ်နေဆိုရင်လေတမီးအရင်ဖုံဝဲလောက်လိုက်မယ်တိတ်စားตามอยู่อ่ะเป็ดตุ้มมาเปยไม่สาวไม่ติดอ๋อมะม่าเลยจันเนี่ยท่านเนี่ยเบลอๆติดมาเลยอะเท่ใส่ไม่ดีเลยค่ะค่ะเลยมันก็ไม่ติดเลย
ချင်ရတယ်မိုးစံကြီးဟာဘာရှင်မကပြားလေးတစ်ပုဒ်ရှိတယ်မင်းရဲ့အပြုံမင်းရဲ့မျက်လုံးမင်းရဲ့နှကမင်းရဲ့ပုံရိပ်ကလေးတွေပေါ့အဲ့ဒီကပြားလေးကိုအချိန်တိုင်းအလွတ်ဖတ်နေမိတယ်အဲ့ဒီကပြားလေးကိုမူပိုင်ခွင့်ပိုတယောက်တည်းရချင်မျောလိနေမိဟဲ့ဒါရှိစားစားပဲနင့်ကိုဘယ်သူပေးရလဲဘယ်သူပေးရမသိဘူးလေအော်မသိလို့ရမလားဒီကောင်တော့ဒီကောင်ရောက်နေပြီလေဘယ်သူပေးရအော်မင်းကငါ့ကိုပြန်မိနေငါအလုပ်လုပ်နေရလေမမလည်းညီမလေးလည်းဘယ်သိပါမလဲဟိုတိအောင်လည်းမသိဘူးနော်ဘယ်သိရလဲမြတ်သိနေလေဟမ်အော်နင့်တို့ကျန်ပါလဲဟာမဟုတ်ပါဘူးမရဲ့ဒီတော့ငရိုင်းရန်ဖြစ်နေရဥစားဟုတ်ဟုတ်လေဟိုဒီလောက်ရန်ဖြစ်နေရကြာရှိစားစားပေးရဆိုနင်တို့ကြာပါလဲလို့မမကြီးညီမလေးကိုလေငရိုင်းစိမ့်နောက်ဆက်လိုက်ပြီးမှသူတယောက်ပဲရှိရလေတကယ်လို့သူပေးတာဆိုရင်ငါကပေးပါမမရဲ့လက်ထန်နေပေါ့ကဲမမကိုလုံးဆရာဆရာသွားလုံနော်ငါဘောင်ချဖြစ်ဖို့လာတာလေအားဆိုရင်ဖြတ်လေကဲခြေတော်နဲ့တောင်ဝါဖြစ်နေရလေမတော့ရသေးဘူးလားယူသွားယူသွားအိဆာတော့ပါယူသွားကွာတင်းဝင်နေဟေးไอ้หนูแม่ดีแล้วป่ะลูกกูญีม่องจะยื้อตาไปได้ฮะไม่ไปหรอกตุ๊ดิอ่ะเออจนแล้วไม่ติดหรอกอ๋อสาแท้มาแม่น่ะไปยื้อท่าแล้วบ่ไม่ยื้อนี่บ่บ่แม่อ่ะแลไอ้ตัวแม่ไปตาตัวบ่รู้ติดมาเออว่ะอ๋อไอ้อ่ะเหรอกูตุ๊ดิอ่ะลงฉิบกูยูจ้อไปไล่บ่เนี่ยเนาะอ๋อไม่รู้ไม่ขึ้นมาเออไม่ขึ้นน่ะอ๋อแบล็คตะลงเปียไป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 ဒီစားကိုမင်းပေးမသိအောင်ငါလေးငှက်နဲ့ကြည့်ပြောလိုက်ပါကွာ။ Okay ဒါပဲပေါ့ရိုက်လိုက်ပါဦး။ရိုက်လိုက်ပါဦး။အာအကူရဲ့နော်။ဘလက်နော်။ဘလက်ဘလက်ဘလက်။ Okay ဘလက်ဘလက်ဝမ်းလိုက်တာဝမ်းလိုက်တာ။တွေ့မယ်တွေ့မယ်။ Okay ။မိုင်။ဒီဇိုင်းလေးကိုမျက်သိန်းနဲ့လာရတယ်။ဟင်မလာပါဘူး။ဘာလို့လာ။ခုနကမှတွေ့ရရို့เออมาแล้วพี่อ่ะฉันมาอยากจะตันตรงเมียนตรงฉิ่งนี้มาอะคูโลคอกกระเดผิดตัวอ่ะบานี่เลยมันไม่ตีซี้บ่าวหาหอบอ่ะเอ้ชื่อยุทธยะจี้ผิดตัวอ่ะเปียวปะเนี่ยล่ะบาพูดละเอ้ชื่อไม่ตีတော့บ่าวကျမတို့ရောက်လာပြီစက်ခနဲ့ကိုထောင်လာစေရမယ်ဟင်ဘာတော့မလဲဟောတယောက်ကြာထူထောင်ဖြစ်လာမှာအဲ့ဒါကိုပြောတာဒီပါတယ်မကြိုက်ဘူးလားကြိုက်ပါတယ်ကြိုက်ပါတယ်ဟောကြိုက်ရမယ်လေကြိုက်ရမယ်ကိုယောက်ကြာထူထောင်ထောင်ဖြစ်မှာညည်းရဲ့စားရေးတောက်ရလေအဆင်ပြေမှာမလားဟုတ်တယ်ဟုတ်တယ်ဟုတ်တယ်အာရေရှင်မင်းအဆင်အောင်မခေါ်ဝဲနဲ့ဘယ်ခေါ်လာတော့ဩအမလေးကိုတန်းလာရဲ့ရှင်ဆရာဝန်နဲ့ပြနေတာဘလောက်ကြာပြီလဲအခုရှင်ကလေရိုးရိုးဖြစ်တာမဟုတ်ဘူးနာကြီးတွေကိုပြင့်ဖိတ်ပြီးတော့ရှင်မေးရပါနာလိုက်တာကြီးလေးအဖေးဖေးလုံးပေါ့အတွင်းကလှိုက်စားနေတာအဲ့လိုလားကဲမင်းနေငါ့ကိုရက်သွင်းစမ်းအဲ့ဒါရှင်မတ်တက်ရက်လိုက်ပြီဟုတ်ပြီဩဘာလို့ပြောနေတာလဲလက်ပိတ်တာရက်ပြီးပြန်ပါရပါလိမ့်ရှိရတယ်ငါဘယ်လိုပဲပြင်ပြင်လို့ရတယ်နေ့ကိုရက်သွင်းခိုင်းတယ်ဆိုတော့ခုနကရက်တောင်နဲ့ခတ်ခိုင်းတာပြီးရောရှင်အထိုင်နဲ့ပြင်လည်းပြင်ပါမရရနော်ပြောခြင်းဘူးကြည့်လေတို့တွေအချင်းချင်းနေပြီလာရမှာပေါ့ဟုတ်ပါတယ်ဟာအခုလိုဒီနာရေးကိစ္စပါရှင်းရှင်းဘလို့ဟောလူဘာဘလို့တော့ဟောမဟုတ်လေဟိုတို့တွေကဒီတာရေးနာရေးကိစ္စတွေကမလာဘူးဆိုရင်ရက်ခွထမှာကိုကဟိုလူမွေးညပြင်းကြမှာပေါ့အဲ့ဒါပြောတာပါပဲအော်ကြည်လေဒါနဲ့ကိုတန်းလာအချင်းနေလေးရ
โอ้เสี่ยวยี่นี่เนี่ยป่ะมาป่ะโหอะคู่มัมมี่โหเป่นท่าเลยมะมะตวายเออีนี่นี่ประสาไปท่าซะอีนี่มางาแน่จี้โหเป่นนี่อ๋อแน่จี้เป่นนี่แท้ๆติชชู่เนี่ยตบไปเลยป่ะเออเป่นโหเป่นนี่ล่ะแม่เนี่ยเหล่าติเนาะเหล่าติเชียนแล้วปี้ซะเนี่ยเว้ยเหล่านี่แหละพี่อ๋อจีเล่อ๋อจีเล่เนี่ยอะก้านปัญญาอตอตึนเราตัดตาเว้ย อะคู่อย่าไปมาพะล่ะเลยอ่ะสิ้นตกกูเฮ้ไอ้ห่าเนี่ยตรงเนี่ยเลยล่ะอะพะเนี่ยนาราชีไล่ตาตลอดเนี่ยไม่เปลี่ยนมูเปลี่ยนเปลี่ยนเนาะเลยช้องซูราดิยินจัดตาเนี่ยจั่นยิ่ขึ้นล่ะเอ๊ะไอ้อะห่ากูเอ้ยตี้ยตาเนี่ยอะคู่โหลนักกูกู้นี่เลยสรเอาตุตาเน้ไล่ตาเฮ้นี่บะโหลเปล่าไล่ตาแล้วฮะง่าบะโหลเปล่าไล่เดจ้าได้ไดมั้ยเฮ้ป๊าไม่ว่าเก๋เก๋เมียแข่งกันอีกครับมันไม่ไข่แล้วมากว่าบ
Hey, you know, blue feel like a damn your life, son. Hey, that's your idea, hello. Hey, no, I thought you must have a chow ma. Hey, go back, I will chow the party. Hey, can't you look, can't you get it up? Hold there, hold there. Hey, that is your message, hey, hey, never sign on a major my. Hey, I'm a major my. Hey, yeah, need a man go to my. Do they mean by your life, son? A chow ma, be a chow ma. ไปเลยนะไม่เลยโหดีมาทุรละมึงยิงไว้นะว่ากูเนี่ยก็ไม่มาเอาไหนอ่ะเลยสุดแล้วนั่นไม่รู้ตัวต่อมาบ่ไอ้ยอมมาทุเนาะอาจจะไอ้ไลฟ์โปเป้เอาเลยกูเปียวนะไม่พูดไปบ่เปียวโปเป้กูล่ะไม่พูดไปบ่เปียวอ๋อมึงละมาเนาะโง่เตยอ๋อเนาะอ้าเอ้อไม่รู้ไม่ไอ้ไอ้ตะโคตึงไอ้ตะโคตึงเนาะตะโคแล้วไม่เล่นละพี่เล่นละพี่กูเนี่ยก็ดาดๆเนาะกูโคนี่ก็ก็อย่างนี้เลยกูนี่โปไลฟ์โปเป้เนาะฮะเอาเลยบ่เอ
မလုပ်နဲ့ဟဲ့ဆောင်းမလားဒီပြန်ကြားသွားပြီလားပုံရက်ကိုအင်းလာမဟုတ်လေဟဲ့လားအဲမဟုတ်ရဘူးကွယ်ကိုရီးယားစံပြပါငါတော်လဲတော့လို့လေပုံရက်ကကိုရီးယားကလည်းဂုံးပုတ်ပြီးအိမ်ပြန်ဖို့မတူဇွတ်စင်စင်နဲ့ငါတောင်းဝလို့ဘိုးမရဘူးပုံရက်ဟုတ်တယ်ဟဲ့ဟုတ်ကဲ့ဟုတ်ကဲ့ဆိုချော်လဲပြီပြီးတော့ပြန်ထားတယ်ပြီးတော့ဘုံကုန်းမယ်ဟဲ့ဟဲ့ငါပေါ်ပါဟဲ့ဟုတ်ပါဘူးဒီကဘုံကြီးလာဟုတ်လားဘုံကုန်းမှာတော့ဟဲ့ဟုတ်ပါဘူးဒီဘုံကြီးလာဘယ်တော့ဂုံးမှုသိနေတာလဲလာလာလာဟုတ်ကဲ့ကောင်းကဲ့ကောင်းကဲ့အမလေးအမလေးမလေးရွှေကြီးကြီးကိုပြန်ကိုကားလေးကားလေးဘလုံးမောခဲဖော်လို့မောဒီကညီမကြီးကိုအင်္ဂလန်ပို့ရဟာအမေကဘာကြားလဲ။ဆောင်းနေချာနေအတမဲကွာ။ခေါ်ပြီမပါလဲ။ဆောင်းခေါ်ပြီနေခေါ်ပုံမ။ခေါ်ရပြီမဲပြီးပေါင်းနေတာအမ။နေတော့မဟုတ်ဘူး။ကိုကျိုးစီအိမ်လာတယ်ဟိုချက်ဘူးမသိလားဟောသိလို့ဖြစ်မလားစီစီရဲ့ဒါဆိုဘာလာလောက်တာလဲပြောဘာလာလောက်မှာလဲဟိုတနေ့ကကိုတို့လူနာသွားမေးကြတယ်ဟိုလူနာသွားမေးတာကလူနာသွားမေးတာနဲ့မတူဘူးဟိုကြားရတဲ့လူနာကန်ကောင်းလို့အသက်မထွက်တယ်ကိုတို့ကြောင့်ပြီးတော့လည်းအဲ့နှစ်ဖက်ဖြစ်ကြတဲ့အကြောင်းအရာတွေကရက်ွက်တွင်ပါလေဟိုလေးတို့တို့နဲ့ကြုံမကောင်းကြားမကောင်းနေအဲ့အဲ့ဘက်ကလည်းအေးအေးစီစီကြည်ကြည်လေးလေးသဘောပေါက်သွားအောင်လာပြောရင်းနဲ့စီကိုလာတောင်းမှန်းတာပါ။ဟိုတောင်းမှန်းနေရကိုကိုကျိုး။ရှစ်မိမဂျပူမမျက်နှာကိုတွေ့လိုက်ကလေးကစီစီလိုတွေးနေတာစုပြီးသားပဲ။တောင်းမှန်းနေလေအပေါ်ပဲ။စီစီ။အဲ့လိုမဟုတ်ပါဘူး။ကိုကိုကျိုး။ရှင်တာပါလောက်တာလေ။အိမ်မားလည်းဘယ်သူမှရှိတာမဟုတ်ဘူး။ဒီကလည်းစိတ်ခိုင်းတာမဟုတ်ဘူးနော်။အော်စီစီရဲ့တကယ်ကြီးနေဘာလို့ရှောက်ပြောနေတာတို့။ပြီးတော့လေခုချိန်မှာဟိုကိုကိုကျိုးနဲ့စီနေကဟိုကိုကိုကျိုးကစီကိုယူမယ်ဆိုရင်တော့မှယူလို့မဖြစ်တော့တဲ့အခြေအနေ။အော်တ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 ော်အဲ့တော့ဒီမချားကျင်ဘူးကိုကိုကျိုး။ရှင့်ချက်ဘူးမှာကျမစီကစနိုက်ကျော်သွားတာလေ။မပြောနဲ့မချားကျင်ဘူး။ကိုကိုကျိုးဟင်။ကိုကိုကျိုးနဲ့စီနေနှစ်ယောက်တည်းတွေ့တဲ့အချိန်မှာလေ။စီကိုကိုကျိုးစီကကြားတဲ့အတန်လေးနှစ်ခွန်းသုံးခွန်းတော့ပြောပြပါလားကိုကိုကျိုးရဲ့။ပြန်တော့မလားကိုကိုကျိုးအခုမပြန်နေပါဘူးကွာအခုမပြန်နေပါဘူးကိုတို့တွေဘဝတွေကဘာနဲ့အလားတူတူလဲဆိုတော့အ40ကျော်50အထွန်းမှာပြန်ဆုံရတဲ့ငွေကြေးဥရဲ့အဲအခုချိန်မှာတင်ချာချိလိုက်တဲ့အခါကျတော့မိမလေးသားတွေသမီးတွေနဲ့ကို့မလေးဆက်ဆရာအချွေးတွေနဲ့ဟောကိုကိုကျိုးကလည်းနှောက်ပြီးအခုမပြောနဲ့မဟုတ်ပါဘူးအဲချွေးဟောင်းနေဆက်ပြီးတော့ချွေးတင်တင်ယူလို့သားတွေသမီးတွေနဲ့ခုလိုဖြစ်နေတဲ့အချိန်ခါမှာပြန်ပြီးတော့ခုလိုနေအောင်ဆုံးရတာအင်မတန်မှပဲရင်နစ်စရာကောင်းလာပါလေစစ်စီရဲ့ကျင်းနဲ့တဲ့ကိုကိုကျိုးတာယာလိုက်တာဟာတာပါလုံးနေကြတာလေထပ်နေကြတာလေအမလေးအမလေးအမလေးဟာနေဘလုံးလုံးလိုက်တာလေနှစ်ယောက်ကြောင်ကိုငါရိုက်လိုက်တာလေဟမ်ဘာနဲ့ရိုက်လိုက်တာလေတာနဲ့ရိုက်တာဒါနဲ့ရိုက်တာရေမှုနဲ့ရိုက်လိုက်တာဟုတ်ကဲ့ရိုက်အောင်ခဲရိုက်အောင်ခဲမပီလာမပီလာဒီကံမရိုက်တဲ့ဘူးပါလေရှင်မျက်သိမ်းတယ်မှာအော်ရှင်ဘာလို့ကျမဟီဖုန်းဆက်တာလဲမေးစရာရှိလို့ဟိုကောင်းတာဘောကဆက်ကူလိန်မြန်လို့တွေ့ရမှာမတွေ့ပါဘူးဟာဟိုဒါဆိုစာတော့ဖတ်ပြီးပေါ့နော်ရှင်ကျမဘာလာမေးနေရလဲမသိကြအောင်ဆောင်ပြီးတော့ပြန်ပြီးတော့မေးနေတယ်ဘီကဲအဲ့စာကိုဖတ်ပြီးပြီဆိုရင်လည်းဘယ်လိုသဘောရလဲပြောဘလုံးမှသဘောမရဘူးဟင်ဒါဆိုရင်ပြေပြေအဖေကလေကျမစီကတောင်းမမှာမဟုတ်ဘူးလေးလေးစီကသွားတောင်းဩတခါတည်းနားဖောက်ခိုင်းလိုက်တယ်ဗောဟလာလူကြီးဆောင်နဲ့လာတောင်းရမယ်ဗောဒီမှာရှင်ကျမကိုလေးလေးနဲ့ရန်တိုက်ပေးနေရလားဩဘာကိစ္စရန်တိုက်ပေးရမှာလဲဒီမှာရှင်နဲ့လေးလေးနဲ့ကြောင်ကျမမသိဘူးများအောင်နေလားဩအထင်မလွဲပါနဲ့ကွာဒီမှာ
တကယ်တော့လေကိုကမိုးဆိုင်ရဲ့မျက်နှာလေးကိုမြင်ချင်လို့တော့မိုးဆိုင်ရဲ့အနာလေးကိုလာချင်လို့လေးလေးကိုအလူလိုက်ထားတာပါအဲ့တော့သိတယ်မလားမသိဘူးမသိဘူးဘာမှလာရှင်းပြမနေနဲ့ဒါပဲတော်သေးတာပေါ့ဟင်ဟာဖုန်းမှာချောက်ပါလေမသိကြအောင်ဆောင်းသွားပြန်ပြီတွေ့မတွေ့ဘူးဟဲ့ဇောစာကြီးရလေနံပါတ်နဲ့လမ်းကိုတောက်စားပြန်ဆွတ်စားနေတော့တာပဲအဲ့နဲဟမ်စားနေတယ်မစားလို့ငါဘာလို့ရမှာလဲဟမ်ငါပြောနေတာကိုကူမြက်ကိစ္စလေဟိုဖိုက်ကလေးကြာရင်သူကဆွဲစားတော့မှာနော်ဟမ်ဘာလို့လဲခွင့်ရတိုင်းဆွဲစီနေတာပဲလေကိုကူမြက်ကအညာမမလွယ်တာအဲ့မလေးဒီတမကခိုင်နဲ့အညာရအောင်ငါတို့စွဲဖြုတ်လာခဲ့တာပါဟေးသူကလေညကဇွတ်စားဆိုတဲ့နာမနဲ့မလိုက်တော့ဇွတ်ခေါ်ဖြစ်နေညကြတော့ငါဇွတ်ချောမလေးအသားတော့မကောင်းပါနဲ့ຢາတဲ့အန်ဒီအောင်မပြောပါနဲ့ဘလောက်ခိုင်နဲ့အညာပဲဖြစ်ပါလိမ့်ငါတို့နှစ်ယောက်ပေါင်းနဲ့ပေါင်းနဲ့ဆိုရင်လေအားနဲ့ပါဟဲ့ follow မော်လေငါတို့တော့ဝယ်အကုနေရတာလေငါတို့နှစ်ယောက်ပေါင်းနဲ့ပေါင်းလိုက်တာခုတ်လိုက်လို့ပါတော့အမြင့်ကပါပြုတ်ထွက်သွားမယ်အမလေးငါတို့ခုတ်မှနောက်မှနော်အဲ့ဘွားကြီးကအရင်ခုတ်သွားမှပြင်ခုတ်သွားမှမလေးအဲ့ဖိုင်ရလေနာအိုမြင်းတို့ပြိုက်မဘူးတော်ကြီးကြောင်အိုမိုင်းငကြောကြိုက်ဆိုလိုဖြစ်နေတာဟင်ကိုကိုမြတ်ကလေးတုတ်တူမနဲ့မြားပြီအဲ့ဖိုင်ရခုတ်သွားမှာချက်ကလေးမကြီးကခုတ်သွားမှာနားလေလားဟဲ့ဘာပြောလိုက်တယ်တခေါမလေးနားလေလားလေဘာဟာလာမေးမလေးနားပြီဟဲ့ပြန်ပြောစမ်းကြောင်အိုမကြီးငကြောကြိုက်ဆိုတဲ့စကားဘသူ့ကိုပြောလိုက်ပြန်ပြောစမ်းအဲ့ဒါတမီးကြောတာမဟုတ်ဘူးအမေသူကြောတာတော့ကြောင်းလိမ့်နော်အသက်မဲမှာအခုစကားတော့မပြီးကြောခလားငါအသက်မဲမှာတနေ့အသက်နဲ့မှာပိတ်ထားတာပိတ်ထားမှာဟဲ့ကောင်းကခုနအဲ့ဒီစကားဘယ်သူပြောတာပြောစမ်းအော်ဒီလိုပါမိပါရဲ့ဟိုအိမ်မှာမွေးတော့တယ်လေကြောင်ပါကြီးတော်တော်အိုနေပြီကက်လိုက်တဲ့ငကြောတူတူစားတာငါးကောင်၆ကောင်အယိုးမစူးဘူးတော့ပြတ်ပြတ်လိုက်စောက်ပို့လေဟုတ်ကဲ့အဲ့ဒီကြောင်ပါကြီးကစက်သိခွက်နေဟဲ့နမပဲလို့ခေါ်လေဟဲ့ဘာမို့ဘာပြောနေပူစီပူစီပိတ်စမ်းစက်ပဲပြောနေဒီမှာဒီလိုဟာလေရက်ွက်ထင်းမှာလိန်ညာစားနေပြီးတော့ကို့အထာနဲ့ကိုမနေတဲ့မိမရှာလေဒီလိုကြောင့်လေကြောက်တော့လို့မိမရှာပေါင်းသူတော်ကောင်းကတိတ်ခါလေးတိတ်ခတ်နေတာငါခေါ်မှနှစ်ကောင်ကြောင့်တလေလုံးပုတ်ဆိုတာဒါမျိုးပေါ့အေးခေါ်မှတခါကြောင့်မှာဒီလိုခေါ်နေတာကိုဘာဖြစ်လဲခေါ်တော့ဒီမှာဖာကြီးအဲ့လိုတော့မပြောပါနဲ့ကျမတို့ကလိန်စားတယ်ဆိုတော့အလိန်ခန္ဓာနဲ့လို့ရှိလို့လိန်လို့ရတာလေဟုတ်ကဲ့မလိန်မဲစားရင်မထိဘူးဘာလဲဝင်ပြောတယ်သူကဟာလေတေဒီမှာဖာကြီးဘာလဲနှခုံးမှတခါကြောင့်တလေလုံးပုတ်တယ်လို့ပြောမယ်ဆိုရင်ကျမတို့လည်းချင်းချင်းထိခဲ့ရတာအများကြီးရှိရတယ်ဟဲ့ကျောက်ကဘာလို့နေလို့ခေါ်ပါလဲတော်တော်မအောင်ဘာလို့နေလဲကိုကမသိဘူးလားဘာလို့နေလဲလက်ထံတုန်းကလည်းထောင်ထဲမရလိုက်ဘူးတားကိုဆက်ထောင်ထဲအချက်မရှိဘူးကိုမြည်ရလောက်ကိုတငယ်ထောင်နာဟဲ့ဘာဖြစ်လဲကိုဘာလဲကိုကြိုက်လို့ထောင်နာဖြစ်ရလေမစားကောင်းတဲ့အသေးလေးစားနေလားကိုကိုမြက်ကကျမတို့စိုက်ချင်ရလားကိုစိုက်နေမတော်တာဝစ်ချင်နေတာအင်းလေဩဒီတော့ကနှစ်ယောက်ပေါင်းပြီးတော့ကျုပ်ကိုဝုန်းနေကြတယ်ပေါ့ဟုတ်ကဲ့ဟုတ်ကဲ့ဟဲ့ဒီမှာပေမာမကြောက်လို့ပေတရာရှောက်နေတဲ့ကဘေးကဘာအချောက်ဟဲ့ဘာမှန်လဲအမလေတတ်တိမရှိပြဘူးမမဆီဖြစ်မလားဘူးဟဲ့ကန်ထူးလို့ဂန်ထူးဖြစ်နေတာကောင်းမလေးလှမ်းဆူးမယ်နော်ဟုတ်လေစတော်လေစမကြောက်ဘူးလှမ်းမယ်ဘာမှမေးဘူးငါတကယ်လည်းမလားဟုတ်လားဟုတ်လားကြိုက်တယ်ဟုတ်လားပြောတာလေနင်အောင်မလားဟုတ်လားကောင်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 းရှင်ကျမစီကိုဖုန်းခဏခဏဆက်နေနဲ့လေးလေးတိသွားပြဿနာတက်လိမ့်မယ်။ဟောအဲ့ဆိုရင်လေကို့အဖြေပြေးလိုက်တော့လေကွာနော်။ရှင်ကတိတ်အဖြေလိုချင်တာပေါ့လေဟဟလား။အာလိုချင်တာဟောဘယ်လိုရွေးရလဲ။ဒါဆိုလို့ရှင်ရှင်စူးစမ်းမယ့်ကိစ္စတခုရှိရဲ့။ဟိ?ပြောကြည့်လေပြောကြည့်။ရှင်တကယ်ဖြစ်နိုင်မှာပြောနော်။ဘယ်ကိစ္စမှမဆိုဖြစ်နိုင်ပါလေเนาะမဖြစ်သေးတာပဲရှိတာဟိုကိုတကယ်ကြိုးစားလို့အောင်မြင်သွားရင်တော့မိုးစံတကယ်ဖြေပေးရမှာเนาะနေပါအောင်ကျမပြောရဲစကားကိုလည်းရှင်ဆုံးအောင်နားထောင်လိုက်ပါအောင်ဟောနားထောင်နေရလေမိုးစံရဲ့အတန်လေးကချိုးနေရပဲကျမရဲ့လေးလေးကိုယောက်ျားဘဝရအောင်ပြန်လုပ်ပေးနိုင်မယ်ဆိုလို့ရှင်ရှင်လိုချင်တဲ့ဖြေကိုကျမပေးမယ်လေအော်လွယ်လွယ်လေးဟေးဘာနော်တော့ခေါ်ပြန်ရောပါဘူးဘယ်လိုလဲရှင်းမကမဖြစ်နိုင်တော့ဘူးမလားဟာကွာဒီမှာငဲငယ်လေးတွေ6လောက်တဲ့လူတယောက်ကိုဘယ်လိုလုပ်ပြီးအစိုးရသွင်းရမှာတော့ဟာလေဒီကိစ္စမဖြစ်နိုင်တဲ့ကိစ္စမင်းသူတသက်မညစ်တာမလားဟွဒါပေမဲ့ရတယ်အဲ့လိုစိန်ခေါ်မျိုးကြိုက်တယ်မဖြစ်ဖြစ်အောင်ဝို့လုပ်ပြမယ်အေးတကယ်လို့မိုးဆန်ရဲ့ဦးလေးသားယောက်ျားဘဝကိုပြန်ရောက်သွားတယ်ဆိုရင်မိုးဆိုင်ရဲ့ဂရီတိုင်းကို့ကိုပြန်ပြီးဖြေပေးရမှာနော်ဘလို့လဲ
จม้าบักก็ตีจ๋าเลยตีจ๋าเลยสุยชื่อไล่ดออ๋อชื่ออะไรพ่อนี่มาบิโลชื่อลงยามเลยชื่อนี่ไอ้หนูมีเนจ้อเปี่ยงไหนจ้าจี้ลงมาถ้าเว้ยหืมโหเซ็นจี้เนี่ยแหละกูก็รอโมเซ็นจี้อ่ะฮะตะตาเนี่ยตู่ลิวงาบิโลลูกยอกจ้างเปี่ยงเปี่ยงลงไปยามาซาวิบาเซนาเซนเซนาเซนนี่เนี่ยตะคู่กูก็รอชื่อจี้อ่ะမမီကိုတားရဲ့အိမ်မလေးကြောင်းပြောပြချင်လို့ပြောစမ်းသားတကယ်လို့သားမှာအနောက်တွေရှိနေတယ်ဆိုရင်မမီကိုယ်ရင်ရှင်းတယ်ဟာအဲ့လိုမကောင်းတဲ့အိမ်မလေးမဟုတ်ပါဘူးဘယ်လိုပြောရမလဲထူးဆန်းတဲ့အိမ်မလေးအိမ်မထဲမှာမမီလည်းပါတယ်ဟဲ့သားမမီကိုအိမ်မထဲအောင်ထည့်မဲ့တယ်အင်းလေခြေနဲ့တည်းသားရဲ့ဟာအဲ့လိုနဲ့ခြေနဲ့မနေနဲ့ဦးမအိမ်မထဲမှာလေမမီရဲ့တားရဲ့ခရီးတစ်ခုတော့တူတူသွားသေးတယ်ကောင်းလိုက်တဲ့အိမ်မက်ကွယ်ဒါလေအတိတ်ကောင်းနမိတ်ကောင်းပဲအဲ့ထက်တောင်မှအတိတ်နမိတ်ကောင်းနေပြပြောပါဦးလားအိမ်မက်ထဲမှာလေဟိုမမီးကကြောက်ကြလို့ဝစ်စားလာတာတိုက်ပုံနေတယ်ခတ်မယ်နော်ဟောခံကြောကြီးဘောနှကန်းဝင်အောင်ပါလေဝင်ဦးလို့ဘောဟုတ်တယ်သောင်းပါလေရှောက်ပြောလို့ရလဲကွယ်မပြောကောင်းမဆိုကောင်းနေဘာမှမပြောကောင်းမဆိုကောင်းနေမမီးကလေမမီးကိုလေဟိုအိမ်မက်ထဲကလူမျိုးအဲ့လိုယောက်ျားပုံစံနေနေရတယ်အရေးကြီးလို့ကောင်းတယ်လားအပြင်မှာလည်းအဲ့လိုလေးနေကောင်းမလို့ဟာတိတ်စားစမ်းမပြောနဲ့မမီတို့ကလေမွေးကလေးက6လာတော့ဘယ်တော့မှပြန်မဆိုဘူးကိုကိုကိုတော့မှအမြဲတမ်းနေလန်းနေရလို့ဒီဘာဖြစ်လို့ပို6အောင်လို့ဩကဲပါမမီရဲ့ဟိုဟိုတားပြောသလိုမျိုးလေတရက်ကလေးတော့မနေနိုင်ဘူးလားဩဘာလို့6ပြောနေရလဲတားရဲ့ဘာလို့နေရမှာလဲမိကလေးကမိကလို့ပဲနေမှာပေါ့တားအတွက်တရက်လေးတော့နေမပေးနိုင်ဘူးပေါ့ပြောတော့ချစ်တယ်ဆိုဩဟောတားရဲ့မမီကိုဘာတွေပူဇော်နေတာလဲမမီကိုပြန်ကြားခိုင်းနေတာလားမမီရဲ့တရက်သေးပါဗျာနော်ဘာဖြစ်လို့အဲ့လိုဥမေစားဝက်ပြီးတော့အိမ်ထဲနဲ့အိမ်မြေမထွက်လဲရတာပဲဥစားဟမ်အဲ့ဆိုတားကမမီကိုဘယ်လိုလုပ်ပြီးတွေ့မှာလဲဟောဖုန်းနဲ့ဓာတ်ပုံရိုက်တာပြီးရင်တားပြန်ကူးမယ်မမီကိုအင်တာနက်ပေါ်တင်မလို့လားဩဘေးရတာအိမ်မထဲရဲ့ပုံစံလေးကိုလေအမှတ်တရသိမ်းထားခြင်းမထော်မနန်းလေတားရဲ့မင်းမရှာပေါင်းသူတော်ကောင်းကြီးကတိလို့ရှိရင်လေမမီကိုဝိုင်းပြီးတော့ကြက်ကြမှာပေါ့တားရဲ့ဟမ်ညာဆိုလေရတယ်လေအဲ့တော့ဒီကိစ္စကိုစွကြတို့ဇွစားတို့ပဲတွားပြီးခံလိုက်ကြမယ်။မမီကတော့တားနေတသက်လုံးလာမခေါ်နဲ့။ဟဲ့တားအဲ့လိုတော့မလုပ်ပါနဲ့တားရဲ့။တားကလည်းဇွပဲ။အဲ့လိုတော့မလုပ်ပါနဲ့။ဟုတ်လေ။ဟုတ်။မမီကလေ။အေး။တားကိုသိချစ်တော့။မမီစူးစမ်းကြည့်ဦးမယ်နော်။ဟဲ့အဲ့လိုတော့လုပ်ပါ။ဟာဒီဇွလူဇွမူဟာဘီလေးမူလီယာတကယ်ပြန်ကြားသွားပြီလားဟဲ့တကယ်ဘောဟဲ့ဟင်ကြားပြီဆိုဩဟိုချက်ချင်းကြီးတော့လေဘယ်လိုလုပ်ပြောင်းကြအောင်လဲအစွဲဆိုလည်းချွတ်ရခဲ့တယ်ဟဲ့ဟိုဖြည်းဖြည်းချင်းကြတော့လည်းချွတ်မှာပေါ့ဘာလို့ချွတ်မှာလဲအစွဲကိုပြောတာဟဲ့မသိဘူးလေလင်းလည်းချွတ်မှန်ဆိုလို့မင်းကြည့်ရဟောငါခောက်ထည့်လိုက်ရနင်ကဘာကိုကြည့်ချင်လို့ကဲပါကိုကြီးရခဏနေပါအောင်ဒီမှာလေးလင်းလေးကိုမေးပြစေရောလင်းလေးရှင်အဲ့ဟမ်ဘာလဲလင်းလေးအခုလို့ပုံမှန်ပေါ်ကပြန်ရောက်သွားတာတကယ်ဟုတ်ပါရဲ့နော်ဟောတကယ်ပေါ့ဟဲ့အာဒါလည်းတော့ဘာလို့လဲဆိုစိတ်ကံပဲညီမလေးအိမ်မက်များမှန်းနေလားရောအဲ့ကုကုကိုဆွဲစိတ်ပါလားညီမလေးကုကုကိုဆိုင်နားမှာပေါ်လို့လေးလေးဟမ်တကယ်ပဲသမီးတို့အိမ်မက်မက်တလို့အံ့ဩစရာကြီးပါလားဘလို့များဖြစ်သွားတာလဲညီတို့မြင်တဲ့အတိုင်းပဲလေငါအပြောင်းလေးလေးလုပ်လိုက်တာဟိုအဲ့ဆိုကျွန်တော်တို့ကလေးလေးကိုလေးလေးလို့ပိုင်ပိုင်နိုင်နိုင်ခေါ်လို့ရည်ပေါ်နော်လေးလေးလို့ပဲခေါ်ခေါ်ဦးလေးလို့ပဲခေါ်ခေါ်ကြိုက်တယ်လို့ခေါ်ဟေးချက်လိုက်ပါဦးလေးရိုက်မယ်ဟေးအော်တမလို့ငါမေ့နေတော့ညက်ပြန်ပုံဖော်ပေးနေပြန်ပြီဒီနေ့လေးလေးအခုတော့ပုံမှန်ဘဝပြန်ရောက်သွားရအောင်တမလို့ရေဝမ်းသာပါတယ်ဟုတ်ဒါပဲမဲ့လေဒါပဲမဖြစ်လေ
你看我这老本事没有撇多了，我们再录了。แต่ใจใจใจไปเลยเลยอ่ะแต่ไม่อะกูโดนเจ๊งจองทัวร์เลยไม่รู้ไม่เท่นทาวเอ๊ะนี่อ่ะโจมยาตีล่ะเอ๊ะตีอ่ะบ่มาเปล่าเลยอ่ะมาหูมาหูซะซะเลยเล่นวะมาตีอ่ะดิเอ๊ะดิชิบิคุณโจมมาเลเล่ว่าอะกูโดนป้องกันเนี่ยเจ็ดเสียจริงๆจะอ่ะมึงอะกูผิดล่ะเลยนี่หยองจีอ่ะตีดีวันมาตาเลยไม่ชินเนาะชินมาเลยชินมาเลยสุดแล้วเนี่ยน่ะอย่าบลูผิดนี่ล่ะเลยไม่ตัดไม่ตายนี่ ตาตาไปเลยเลยโอเคซะเนี่ยคงหมดบาเลยนี่เกยซะอ่ะพ่อบ่ไปเลยนี่ละมวยงาตาเหมือนเนาะมิ้วสงโจคงเฮ้ตัดแล้วตัดแล้วงามาเปล่าจริงหมดเนาะนี่โอ้ยามๆเต็มๆๆเฮ้อีเชื่อๆเลยเนี่ยตาไปละเลยเนี่ยยาไปตาๆๆเลยเฮ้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 ยเ
သူစီရအပြေရပေါ်တော့ချစ်ကိုကြီးကျွန်တော်ခေါ်ထုတ်ဘူးနော်မင်းတို့ချင်းအစဉ်ပြေတော့တော့ခေါ်ပေးမှာကွာအဲ့ဒါဆိုရင်တော့မိုးဇယ်လေးစီရအပြေရဖို့အတွက်ညာသိမ့်တယ်ကိုအာကြွေးလိုက်မယ်ကဲတော့ကျွန်တော်နဲ့မိုးဆန်ရဲ့ကိစ္စကိုအသေးစိတ်ပဲပြောတော့လေဘာပြောမှာလဲဩပြောတော့လေလို့ဘာပြောမှာလဲလို့ဘာပြောမှာလဲလို့ပြောတော့လေဩဘယ်လိုပြောလို့ပြောမှန်နေလိုက်ပြောနေရတော့ရှင်းပါဘာပြောအမယ်မေးနေလဲဟာဒီမှာအဖေပေးကန်နေကြမှာမသိကြအောင်မဆောင်နဲ့နော်ဝက်လက်ကြောင်မဲ့မလုပ်နဲ့နော်ကလေးကချင်းမလုပ်နဲ့နော်အော်စုံနေရပဲဒီမှာကျမရှင်းစရာဂတိကိုတောင်းအောင်ပါဟင်းလာပြန်ပြီကဲဘာဂတိလဲပြောရှင်းကျမစရာအဖေလိုချင်တယ်ဆိုရင်ညနာမပြောင်းရဘူးအေးယောက်ျားပီပီတာတာနဲ့တီတီတက်နဲ့နေရမယ်ဟုတ်ပြီပြီးတော့အလုပ်တစ်ခုကိုအတီတကြနဲ့အမြန်ဆုံးရှာမယ်ဟာဟာအဲ့ဒီအလုံးဂတိပေးတယ်အဲ့တော့ကိုအဖြေပြန်ပေးရကျေးဇူးပဲဟေးအဲ့ဒါဘာလို့ရတာလဲအော်ရှေ့လက်ဖက်တောင်တော့ပေးလိုက်တာဗောဟေးအဲ့ဒါလူကဘာဖြစ်သွားလဲဟင်ဘာဖြစ်သွားလဲသိဘူးလေဒီမှာဦးကြောင်ကြတော့လာမလုံးနဲ့နော်ဒီမှာဒါမျိုးကတော့မရဘူးအဲ့ဒါလည်းကလေဟာဖတ်နိုင်မလို့လေဒီမှာအဲ့တော့အဖြေပေးအဖြေမပေးတော့ဖတ်နိုင်မှာနော်ပေးရပေးရချွတ်တယ်ချွတ်တယ်ဟေးတကယ်ပြောလားတကယ်ပေးကြတယ်နော်တေးကြပါလေမပြောရအောင်နော်ပြောအဲ့သူနန်းနဲ့ဟာလေအော်နန်းလိုက်တာလေမွေးနေရပဲဟာမွေးလေချစ်တယ်ချစ်တယ်သူချစ်တယ်သူနန်းလာလေဟာဘာပြစ်နေကြတာလဲနိုင်ပြီးနေတာဟာမမအများကြီးပါလားဟုတ်တယ်အများကြီးပဲသတင်းရလိုက်လာတာဟေးသတင်းရပဲရတယ်ဟာမမအဲ့ဒါလေဟာလောက်မှာလဲကိုပုံမြောက်နာမမရပြောပါပဲ။အဲ့လေပဲလေပဲလေ။ဒီတော့မကြီးရချားလေးဝင်ပြီးတက်စီနေသေးတယ်။အေးလေးစားပါ။ဒီမှာငါသားလေးကိုလေဘသူနဲ့မှမပေးစားဘူးနော်။ဟမ်ကြီးလဲပါလေ။ငါသားလေးကလေအဖိုးတဲ့အမျိုးမှန်လေးနာမည်တော့မြတ်သိန်းတန်းလို့ပေးထားတာဟေး။ဟုတ်ပါတယ်ကွာဟုတ်ပါတယ်။မြတ်သိန်းတန်းလို့ပေးတာကတော့တွန်တီးသိန်းတန်းကိုသဘောချလို့ကွာ။တွေ့တယ်မလား။ကျင်းနဲ့တဲ့ကိုကိုကျိုးရဲ့ကျင်းနဲ့တဲ့အရန်ကိုตายရတဲ့ကျိုးကြတယ်လေဘာကျိုးကြလဲမရပါကျိုးကြငါကဘလို့တိစားတိစားမပါတိစားတော့မပါဘူးကိုကိုတဲ့လူနေတာနဲ့ပြောနေတာလေမကြိုက်ပါဘူးလို့ဆိုနေမှာဟုတ်လေစားလိုက်နေမင်းမြတ်သိန်းနံဆိုလို့တော့ကိုလူသိန်းတော်ဒရီရသွားလို့ကတော့တော့တော့တခုမှမပြောနဲ့ဟေးငါကုနာပြောလိုက်တာအားလုံးကြားတယ်နော်ဘာပြောလဲကြားပါတယ်နော်နာမည်ကဇွတ်ကြားတဲ့သဘောပေါက်လားငါနာမည်နဲ့မှသာဇွတ်စားတဲ့အမရိုက်လိုက်ပါရိုက်လိုက်ပါဦးအားလုံးတရားပြောထားမယ်နော်ဟဲ့ပါလေပြောကိုကိုမြတ်ကိုလေဘသူမှပေးမစားဘူးဟဲ့ခေါ်ပြင်ပါလေခေါ်ပြင်ပါလေညီတို့ခေါ်တာကိုပြင်လိုက်တော့မှလေကိုကိုမြတ်ကိုစားရလိမ့်မယ်လို့မထင်နဲ့ငါလေဒီတသက်ကိုကိုမြတ်ကိုဘယ်သူမှပေးမစားဘူးငါတယောက်တည်းပဲစွဲစားမယ်ရတာ